Hello everyone. Today let's discuss about growing up, Unit 14. Growing up ဆိုတာကဘာသိပဲရလဲ Grow up ဆိုတာကအရွယ်ရောက်တာကြီးပြင်းတာကိုပြောတာဖြစ်တယ်เนาะဆိုတော့ growing up ဆိုတာလည်းအတူတူပါပဲအရွယ်ရောက်ခြင်းကြီးပြင်းလာခြင်းပေါ့เนาะဆိုတော့ဒီမှာကကျမတို့အပိုင်း၃ပိုင်းကိုလေ့လာမှာဖြစ်ပါတယ် Part A Ages and Stages in the UKနော်အသက်အရွယ်နဲ့အဆင့်ဆင့်ပေါ့နော် UK မှာသူတို့သတ်မှတ်ထားတဲ့နှုန်းတွေပေါ့နော်အသက်အရွယ်နဲ့အခေါ်အဝေါ်တွေဖြစ်တဲ့ Part B ကတော့ approximate ages နော်ခန့်မှန်းခြေအသက်တွေနော် Part C ကတော့ past and present အတိတ်နဲ့လက်ရှိအခြေအနေဖြစ်တယ်တဲ့ဆိုတော့ကျမတို့ Part A ကိုအရင်ဆုံးလေ့လာကြည့်အောင် Ages and stages in the UK မှာရှိတဲ့အသက်အရွယ်နဲ့အဆင့်ဆင့်အသက်အရွယ်အဆင့်ဆင့်နေပေါ့နော်သူတို့ရဲ့ခေါ်ပုံခေါ်နည်းလေးတွေပေါ့နော်ဆိုတော့ကျမတို့စာပိုက်ကိုမလေ့လာခင်မှာစကားလုံးလေးတွေ words တွေကိုအရင်ဆုံးကြည့်လိုက်ရအောင်နော် bird ကကြတော့ဒီမွေးဖွားခြင်းဒါမှမဟုတ်လို့ရှင်စစ်မြစ်လို့အဓိပ္ပာယ်ရပါတယ် give birth ကကြတော့ကလေးမွေးတာကိုပြောတာဖြစ်တယ်နော် toddler ကကြတော့ဒီကလေးငယ်လေးပေါ့လမ်းလျှောက်သင်စားကလေးငယ်လေးကို toddler လို့ခေါ်ပါတယ် childhood ဆိုတာကတော့ကလေးဘဝဖြစ်တယ်နော် teenager ကတော့ဒီ73ကနေပြီးတော့19အရွယ်ပေါ့နော်အဲ့10ကျော်သက်လေးတွေကိုခေါ်ပါတယ် teens ကလည်းအဲ့လိုပါပဲဒီအရွယ်လေးတွေပေါ့နော်လူပြိုလူပေါက်လေးတွေ73ကနေ19အရွယ်လေးတွေကို teens လို့ခေါ်ပါတယ်သူတို့ကိုလည်း teenagers လို့လည်းခေါ်တယ်နော်နောက်တစ်ခုကျတော့ adult ကကြတော့ဒီလူကြီးပေါ့နော်အရွယ်ရောက်တဲ့အရွယ်ကိုခေါ်ပါတယ် middle age ကကြတော့လူလက်ပိုင်းပေါ့နော် retirement ကကြတော့ဒီပင်စင်ယူပြီးတဲ့အရွယ်ပေါ့နော်ပင်စင်ယူပြီးတဲ့အရွယ်ကိုပြောတာပါနောက်ဆုံး elderly ကကြတော့ဒီတက်ကြီးပိုင်းတွေပေါ့နော်တက်ကြီးရွယ်အိုးတွေကို elderly လို့ခေါ်ပါတယ်ဆိုတော့ကျမတို့ဒါလေးကိုကြည့်ကြည့်အောင်နော်ဒီမှာကအသက်0 months ကနေပြီးတော့80 years အထိခေါ်အဝေါ်လေးတွေကိုပြောပြထားပါတယ်ဒါကတော့ age เนาะအသက်ဖြစ်တယ်ဒါကတော့ stage เนาะအဆင့်နေဖြစ်တယ်ဆိုတော့3ညကနေပြီးတော့เนาะမွေးဖွားတဲ့ဟာကိုမွေးဖွားခြင်းပေါ့เนาะအဲ့ဒါကိုကျတော့ birth လို့ခေါ်တယ်The moment a baby is born เนาะကလေးစတင်ပြီးတော့မွေးဖွားတဲ့ဟာကို birth လို့ခေါ်ပါတယ်ပြီးတော့ up to 12 months เนาะအဲ့ရနေမှ12လအထိကို a baby လို့ခေါ်တယ် baby ပေါ့ပြီးတော့12လကနေပြီးတော့3နှစ်အထိเนาะ12 months to 3 years old ကိုတော့ a toddler လို့ခေါ်တယ်ဒီလမ်းလျှောက်သင်ခါစအရွယ်ပေါ့เนาะပြီးတော့ 3 to 12 years old ကိုကြတော့ a child เนาะကလေးလို့ခေါ်တယ်ဒီ this period is your childhood เนาะဒီအချိန်ကတော့နေ့ရဲ့ကလေးဘဝပေါ့เนาะ13 to 18 approximately เนาะ73ကနေ18ခန့်မှန်းခြေလောက်ကိုတော့ a teenager เนาะဒီလူပြိုပေါက်အရွယ်လို့ခေါ်တယ်ပေါ့နော် during this period you are in your teens เนาะဒီအချိန်မှာတော့နေကနေ့ရဲ့ဒီ73ကနေ19အရွယ်ပေါ့ဒီ teens အရွယ်ပေါ့နော်ပြီးတော့18 plus ကကြတော့ an adult เนาะဒီလူကြီးဖြစ်သွားပြီပြီးတော့40 plus ကနေပြီးတော့ approximately เนาะအသက်40เนาะ40ကျော်40ဝန်းကျင်နေပေါ့เนาะအဲ့ဒါကိုတော့ people are middle age เนาะဒီလူလက်ပိုင်းလို့ခေါ်တယ်တဲ့เนาะ in the middle of their life သူတို့ရဲ့ဘဝရဲ့တဝက်ရောက်သွားပြီเนาะ60 or 65 retirement เนาะဒီအရွယ်တွေကျ retirement လို့ခေါ်တယ် when people stop work they are retired เนาะအလုပ်မလုပ်တော့အလုပ်လုပ်တာရပ်လိုက်ပြီးအနားယူလိုက်ပြီး80 plus ကကြတော့ဗာလဲ old age เนาะအသက်ကြီးပိုင်းကိုလို့ခေါ်တယ်တဲ့ we usually describe people as elderly เนาะဒီလူကြီးလို့လည်းခေါ်ပါတယ်တဲ့ old age เนาะဆိုတော့ part B ကိုဆက်လက်လေ့လာရအောင် approximate ages เนาะဒီခန့်မှန်းခြေအသက်များပေါ့ဒီမှာကတကြောင်ချင်းစီသွားရအောင်เนาะ I'm in my early 20s early 20s ဆိုတော့ဒီ20အစောပိုင်းပေါ့
နော်အဲ့တော့ငါကတဲ့20အစောပိုင်းဆိုတော့ဘယ်အရွယ်တွေကိုခေါ်တာလဲ21ကနေပြီးတော့23 years old တွေကိုခေါ်တာဖြစ်တယ်နော်နောက်တစ်ခု my parents are in their mid 50s in the mid 50s နော်သူတို့ရဲ့ဗာလဲ50ကျော်အလယ်လောက်ပေါ့နော်50ကျော်ပိုင်းအလယ်ပိုင်းဆိုလို့ရှိရင်ဘယ်အရွယ်လောက်ကိုပြောတာလဲ54ကနေ56ကိုပြောတာပါအဲ့အရွယ်တွေကို mid 50s လို့ခေါ်ပါတယ်နောက်တစ်ခု my grandmother is in her late 70s နော် late 70s ဆိုတော့89နေ89ပိုင်းပေါ့နော်နှောင်းပိုင်းပေါ့90နှောင်းပိုင်းဆိုတော့ဒီ89နေ89ပိုင်းဖြစ်မယ်98တော့မရောက် sorry 80တော့မရောက်သေးဘူးပေါ့နော် my grandfather is nearly or almost 80နော်ငါအဖိုးကတော့ဒီ89ရောက်နေပြီ80ရောက်ခန့်နေပြီဆိုတော့ he's probably 79เนาะသူက89လောက်ဖြစ်မယ် my English teachers approximately or roughly 30เนาะငါရဲ့ English ဆရာမကတော့ဒီ30ကြော်เนาะ30ဝန်းကျင်ဖြစ်မယ်တဲ့ဆိုတော့အဲ့လောက်ဆိုလို့ရှိရင် approximately 30ဒါမှမဟုတ်လို့ရှိရင် roughly 30ဆိုလို့ရှိရင်ဒီ30ဝန်းကျင်ပေါ့ more or less ပေါ့29ဖြစ်မယ်31ဖြစ်မယ်30ဖြစ်မယ်အဲ့ဝန်းကျင်လေးကိုပြောတာဖြစ်တယ်เนาะဒီမှာက common mistakes လေးကိုကြည့်ကြည့်အောင်เนาะ we can say he's 30 or he's 30 years old เนาะhe is 30သူက30ဒါမှမဟုတ်လို့ရှိရင်30 years old လို့ပြောလို့ရတယ်ဒါပေမဲ့ not he has 30 or he's 30 years လို့မပြောဘူးတဲ့เนาะဒါလေးတွေသုံးလို့ရှိရင်မှားတယ်ပြီးတော့ also a 30-year-old man เนาะဒီမှာ hyphen နေခံတာเนาะအဲ့ဒါတွေလည်းမှားပါတယ်အဲ့လိုမျိုးပြောလို့ရတယ်ဒါပေမဲ့ not a 30 years old man ဆိုပြီးတော့ hyphen မပါဘယ်လိုခေါ်မလဲ s ထည့်တာပေါ့เนาะ s ထည့်ပြီးတော့ပြောတာဆိုလို့ရှိရင်တော့မှားပါတယ်เนาะဆိုတော့အဲ့လိုမျိုးပြောချင်လို့ရှိရင်ဒီ hyphen လေးတွေထည့်ပေးရတယ်30-year-old man ဆိုပြီးတော့ပေါ့เนาะ30-year-old hyphen လေးတွေကြားထဲမှာထည့်ပေးရမှာဖြစ်တယ်ဆိုတော့ part C လေးကိုဆက်ပြီးတော့ကြည့်ကြည့်အောင်เนาะ past and present เนาะအတိတ်နဲ့ပြစ္ဆုတ်ပံပေါ့เนาะ that ကကြတော့ဘာဖြစ်လဲဒီအသက်မရှိတော့ဘူးသေပြီးတာကိုပြောတာเนาะ alive ကကြတော့အသက်ရှိတယ်ရှင်သန်နေတယ်เนาะ brought up ကကြတော့တယောက်ယောက်ကနေပြီးတော့ပြုစုစောင့်ရှောက်ခဲ့တယ်ဒါမှမဟုတ်လို့ရှင်ကြီးပြင်းလာခဲ့တယ်เนาะအဲ့ဒါ bring up brought up လို့နဲ့သုံးတယ် strict ကကြတော့ဗာလဲစီကံကြက်တာကိုပြောတာเนาะစီကံတင်းကြက်တာ allow ကကြတော့ခွင့်ပြုတယ် in the end ကကြတော့အဆုံးပေါ့เนาะအဆုံးမှာ at first ကကြတော့အစောစောပိုင်းပထမပိုင်းတော့ manage ကကြတော့ဘာဖြစ်လဲစီမံခဲ့တယ်ပေါ့เนาะpresent solution เนาะ manage ပေါ့เนาะဒီမပါဘူးဒါကတော့ past tense เนาะ was allowed to เนาะသူခွင့်ပြုခြင်းခံရဒါက passive နဲ့သုံးထားတာเนาะသူကိုခွင့်ပြုခဲ့တယ် let ကကြတော့ခွင့်ပြုတယ် stay out late ကကြတော့အပြင်မှာမိုးချုပ်တဲ့အထိနေရပေါ့เนาะnight out ထွက်တဲ့ပုံမျိုးပေါ့အပြင်မှာတော်တော်နောက်ကျတဲ့အထိနေတာကိုပြောတာပါဆိုတော့ဒီမှာစာပိုက်လေးကိုခွဲဖက်ကြည့်အောင်เนาะ past and present my grandmother's name was Mary she's dead now she died about 10 years ago when I was in my teens but I remember her well she was brought up on a farm in Wales and her parents were very strict as a teenager, they didn't allow her to listen to the radio or go to parties in the village. နော်ဒီမှာဆိုလို့ရှိရင်ငါရဲ့အဖွားနာမည်ကတော့ Mary ဖြစ်တယ်အခုတော့သိပြီတဲ့သူမကတဲ့ငါဒီ teens အရွယ်ပေါ့နော်ဒီ73 19အရွယ်လူပြိုအရွယ်မှာတုန်းကပေါ့နော်သူကတည်သွားခဲ့တယ်အဲ့တော့လွန်ခဲ့တဲ့10နှစ်လောက်ကပေါ့နော်ဒါပေမဲ့တဲ့ငါသူ့ကောင်းကောင်းမှတ်မိတယ်တဲ့သူ့ကိုတဲ့ဒီ Wales ကလယ်ကွင်းမှာလယ်တော်ထဲမှာပေါ့နော်သူ့ကိုကြီးပြင်းလာခဲ့တယ်သူကအဲ့ရနေကြီးပြင်းလာခဲ့တယ်ပေါ့နော်လယ်တော်ထဲမှာကြီးပြင်းလာခဲ့တဲ့လူတစ်ယောက်ဖြစ်တယ်ပြီးတော့သူ့ရဲ့မိဘတွေကအရန်ကိုတင်းကျပ်တယ်စီကံတင်းကျပ်တယ်နော်ဒီဆယ်ကျော်သက်အရွယ်တစ်ယောက်အနေနဲ့တဲ့သူတို့ကသူမကိုပေါ့နော်ရေဒီယိုနားထောင်ခွင့်လည်းမပြုဘူးရွာထဲက
parties တွေကိုလည်းသွားခွင့်မပြုဘူးတဲ့နော် In the end she decided to leave home and get a job in Cardiff At first it wasn't easy but she managed to find work and she also met a man who became her husband my grandfather My mother was born 4 years later She had a very different childhood. She grew up in the city. She was allowed to go to the parties, and when she was in her teens, her parents let her stay out late. My mom is the same with me. ဆိုတော့နောက်ဆုံးမှာတော့ဘာဖြစ်သွားလဲသူမကအိမ်ကိုကနေပြီးတော့ထွက်သွားခဲ့တယ်ပေါ့နော်အိမ်ကိုစွန့်ခွာပြီးတော့ထွက်သွားပြီးတော့ဒီ Cardiff မှာအလုပ်ရခဲ့တယ်ပထမပိုင်းတော့ပေါ့နော်တိတ်ခက်ခဲတယ်မလွယ်ကူဘူးတဲ့ဒါပေမဲ့သူမကနောက်ဆုံးတော့အလုပ်ကိုရှာနိုင်ခဲ့တယ်လုပ်ရခဲ့တယ်ပြီးတော့ဒီအခုသူမရဲ့ယောက်ျားဖြစ်လာတယ်ပေါ့နော်အမျိုးသားနဲ့သူတွေ့ခဲ့တယ်ပေါ့နော်ငါရဲ့အဖိုးပေါ့နော်ပြီးတော့ငါအမေကို၄နှစ်အကြာမှာမွေးဖွားခဲ့တယ်နော်ပြီးတော့ she had a very Chinese သူတို့မှာကွဲပြားတဲ့ငယ်ဘဝဖြစ်ခဲ့တယ်ပေါ့နော်ငါအမေอ่ะသူမကမြို့ထဲမှာကြီးပြင်းလာတယ်ပြီးတော့ပါတီတွေဘာတွေသွားခွင့်လဲပြုချင်ခံရတယ်ဒါသူ့အမေနော်ပြီးတော့ဒီဆယ်ကျော်သက်အရွယ်မှာသူ့အဖေတွေကအပြင်မှာမိုးထုတ်တဲ့အထိပေါ့နော်နေခွင့်လည်းပြုခံရတယ်တဲ့ငါအမေကလည်းငါလိုပဲတဲ့နော်ဆိုတော့ဒီမှာဒါလေးတွေကတော့အပေါ်အဓိပ္ပာယ်လေးကိုပြန်ပြောပြထားတာဖြစ်တယ် language help ကိုကြည့်အောင်နော် let and allow have the same meaning let is slightly more informal and allow is often used in the passive let နဲ့ allow เนาะခွင့်ပြုတာပဲနှစ်ခုလုံးကတော့တူညီတဲ့အဓိပ္ပာယ်ပဲဖြစ်တယ် let ကတော့နည်းနည်းလေး informal ဆန်တယ်ပေါ့เนาะပြီးတော့ allow ကြတော့ဒီ passive voice နေရာမှာသုံးတယ်ပေါ့เนาะဒါမျိုးပေါ့ was allow ခွင့်ပြုခြင်းခံရတယ်เนาะအဲ့လိုမျိုးပုံစံပေါ့ passive voice နေရာမှာသုံးတာပေါ့မကြာခဏသုံးတယ်ပေါ့เนาะပြီးတော့ my dad let me drive his car I was allowed to drive my dad's car เนาะဒီမှာဥပမာလေးပြောပြထားငါအဖေကငါ့ကိုကားမောင်းခွင့်ပြုတယ်เนาะ let me drive နဲ့သုံးတယ်ပြီးတော့ I was allowed to drive my dad's car ငါအဖေရဲ့ကားကိုမောင်းဖို့အတွက်ခွင့်ပြုခြင်းခံရတယ် was allowed ဒါ passive voice နဲ့သုံးထားတာเนาะ passive voice ကိုကြားတဲ့ allow နဲ့သုံးထား was allowed to เนาะ you are not allowed to smoke in that room နော်နင်ကဒီအဲ့ဒီအခန်းမှာစိတ်လိပ်တောက်ခွင့်မရှိဘူး you are not allowed ဒါလည်း passive voice ပဲနော် not it is not allowed to smoke in that room နဲ့သုံးပေါ့နော် you are not allowed နဲ့သုံးတယ်ဆိုတော့ဒါလေးတွေအမှားတတ်တဲ့ဟာလေးတွေတတိထားစရာဟာလေးတွေဖြစ်ပါတယ်ဆိုတော့အဆင်ပြေမယ်လို့ထင်ပါတယ်နော် you got it okay လေ့ကျင့်ခန်းကိုကြည့်အောင်နော်14.1 complete the sentences เนาะဒီစာကြောင်းလေးတွေကိုဖြည့်စွက်ပေးရမယ် Isabella is only 6 months old she is still သူမက6လပဲရှိသေးတယ်เนาะ Isabella ပေါ့เนาะသူက6လပဲရှိတယ်သူကဘာဖြစ်နေလဲ baby ပဲဖြစ်နေသေးတယ် 14.2 Are the sentences true or false about Mary's life on the opposite page If a sentence is false change it to make it trueနော်ဒီအပေါ်က page ပေါ့နော်အဲ့မှာ Mary ရဲ့ဘဝအကြောင်းဒီမှာပြန်ဖော်ပြထားတယ်အဲ့ဒါတွေကမှန်လားမှားလားတဲ့မှားတယ်ဆိုလို့ရှိရင်အမှန်တိုင်းပြန်ပြီးတော့ရေးပေးရမယ်နော် Mary was brought up in the city ဆိုတော့မှန်လားမှားတယ်နော်သူက village မှာမွေးတယ်ဆိုတော့ false Mary was brought up on a farm နော်village farm မှာကြီးပြင်းလာခဲ့တယ်ပြီးတော့ 14.3 အားကြတော့Rewrite the sentences without using the underlined words and phrases. Keep a similar meaning เนาะဒီစာကြောင်းကိုဒီဘက်မှာပြန်ရေးပေးရမယ်ပေါ့နော်သူ့ရဲ့ဒီမြင့်တားထားတဲ့ဟာတွေကိုအဲ့အတိုင်းပြန်မရေးဘဲနဲ့သူနဲ့အဓိပ္ပာယ်တူတဲ့စာလုံးနဲ့ရေးပေးရမှာဖြစ်တယ်ပေါ့နော် My parents are dead now ဆိုတော့အခုသေပြီဆိုတော့ဗာလဲ aren't alive now အခုအသက်မရှိတော့ဘူးဆိုပြီးတော့ပြန်ရေးပေးရမယ်နောက်ဆုံးတစ်ခု 14.4 Over to you. Answer the questions, if possible, as a friend and write the answers.
နော်ဒီမိကွန်းနေကိုဖြည့်ပေးရမယ်တက်နိုင်လို့ရှိရင်တငယ်ချင်းကိုမေးပြီးတော့သူတို့ရဲ့အဖြေတွေကိုရေးကြည့်ပေါ့နော် Number 1 Where were you brought up နော်နေဘမှာကြီးပြင်းခဲ့လဲ Number 2 What do you particularly remember about your childhood နင့်ရဲ့ငယ်ဘဝကိုနင်မှတ်မိတဲ့ဟာရှိလားပေါ့နော်မှတ်မိတဲ့အကြောင်းအရာရှိလား Were your parents strict what you allowed to do when you were a child နင့်ရဲ့မိဘတွေကစိတ်ကတင်းကျပ်ခဲ့လားတဲ့နင်ကလေးဘဝတုန်းကဘယ်ဟာတွေကိုလုပ်ခွင့်မပြုခံရလဲပေါ့နော် Number 4 How late were you allowed to stay out when you were a teenager နင် teenager တုန်းကဘယ်လောက်နောက်ကျတဲ့အထိအပြင်မှာနေခွင့်ရလဲတဲ့ဆိုတော့ That's all and we'll see you next time bye Hi there hope you're doing well today let's proceed to unit 15 romance marriage and divorce romance ကတော့အားလုံးသိပါတယ်ဒီဂျင်းခုံပွဲအားလေးပေါ့နော်ဂျင်းနူးပွဲအချစ်ရေးအချစ်ဇလန်အကြောင်းပေါ့နော် marriage ကကြတော့ဗာလဲလက်ထပ်ခြင်း divorce ကကြတော့ကွာရှင်းခြင်းပေါ့နော်တရားဝင်ကွာရှင်းခြင်းတို့ဖြစ်တယ်ဆိုတော့ဒီကနေ့မှာကျမတို့လေ့လာစရာအပိုင်း၄ပိုင်းရှိပါမယ် romance နော်ဒီခုနပြောတဲ့ဒီနူးပွဲဟာချစ်ဇလန် marriage လက်ထပ်ခြင်း children ကလေးနဲ့ပတ်သက်တာပေါ့နော်ကလေးပေါ့ပြီးတော့divorce ကကြတော့တရားဝင်ကွာရှင်းခြင်းတို့ဖြစ်တယ်ဆိုတော့ကျမတို့ part A လေးကိုကြည့်လိုက်ရအောင် romance နော် romance ဆိုတာခုနပြောပြီးပြီပါလေအချစ်ဇလန်ဒီနူးပွဲရာအချစ်ရေးပေါ့နော် date ကတော့ပုံမှန်ဆိုတော့ရက်ဆွဲပေါ့နော်ဒါပေမဲ့ဒီမှာပြောတဲ့အခါကျတော့ဘယ်လိုခေါ်မလဲကောင်လေးနဲ့ကောင်မလေးချိန်တွေ့တဲ့ရက်နော် date လုပ်တယ်ဆိုတာမျိုးပြောတာပေါ့နော် went out with ဆိုတာကတော့ဗာလဲဒီတွဲကြတယ်ပေါ့နော်တွဲတာပေါ့နော်ကောင်လေးနဲ့ကောင်မလေးတွဲကြတာပေါ့ပြင်သွားကြတာ broke up ကြတော့ကွဲသွားတာနော် serious relationship ဆိုတာကတော့ဒီအတီတွဲတာပေါ့နော်အတီချစ်ရေးပေါ့နော် got to know ဆိုတာကတယောက်နဲ့တယောက်သိတာဘယ်လိုသိခဲ့လဲပေါ့ in love ကကြတော့ချစ်တာနော် got engaged ကကြတော့ဘာဖြစ်လဲစိတ်ဆက်ခဲ့တယ် a couple of years ဆိုတာက2နှစ်ကိုပြောတာပါเนาะ couple ဆိုတာက2လေเนาะဆိုတော့ a couple of years ဆိုတော့2နှစ်ကိုပြောတာပါဆိုတော့ဒီမှာစာပိုက်လေးကိုအတူတူဖတ်ကြည့်အောင်เนาะ romance I had my first date when I was 16 and it was terrible I took a girl to the cinema but she didn't like the film and looked bored all evening it was a bad start then when I was 17 I went out with a girl for 3 months, but we broke up when she met a boy who was 2 years older than me and had a car. My first serious relationship was when I went to university. I got to know Melin because we were on the same course. At first, we were just friends. Then we started going out with each other, and after a few months, we realized we were in love. We got engaged a couple of years after we left university and then okay ဆိုတော့သူပေါ့နော်သူကပြောတယ်ငါရဲ့တဲ့ပထမဆုံး date ကတော့တဲ့16အသက်16နှစ်မှာဖြစ်တယ်ပေါ့နော်အဲ့ဒါတော်တော်လေးကိုစိတ်ပျက်စရာပဲ terrible နော်ပြီးတော့ဗာလဲငါအဲ့ဒီကမလေးကိုရုပ်ရှင်ရုံခေါ်ရတယ်သူကအဲ့ဒီရုပ်ရှင်မကြိုက်ဘူးတဲ့ပြီးတော့သူ့ကိုကြည့်ရတညနေလုံးပြင်းနေတယ်ပေါ့နော်အဲ့ဒါကတော့တော်တော်လေးကိုစိုးတဲ့အစပဲပေါ့နော်အစပိုင်းကတော့တော်တော်စိုးတယ်ပြီးတော့ငါ18နှစ်မှာကြာတော့တဲ့ငါကမလေးတယောက်ပေါ့နော်ကမလေးတယောက်နဲ့ one hour with a girl ဆိုတာတွဲခဲ့တယ်ပေါ့နော်ဘယ်နှစ်လောက်လဲ3လနော်ဒါပေမဲ့တဲ့ငါတို့ဖြတ်လိုက်တယ်ပေါ့နော်ကွဲခဲ့တယ်သူမကတဲ့ဒီသူ့ထက်2နှစ်ကြီးတယ်ပေါ့နော်အဲ့ကောင်လေးထက်သူ့ထက်2နှစ်ကြီးတဲ့ယောက်ျားလေးတယောက်ကိုတွေးခဲ့တယ်သူ့မှာကားလည်းရှိတယ်တဲ့နော်ပြီးတော့ငါရဲ့ပထမဆုံးတကယ်အတီးပေါ့နော်အတီး relationship ကတော့တဲ့ငါတက္ကသိုလ်ရောက်တဲ့အချိန်မှာဖြစ်တယ်ပေါ့နော်ငါမလင်းနဲ့သိခဲ့တယ်ဘာလို့လဲဆိုတော့ငါတို့ကသင်တန်းတူတယ်ပေါ့နော် same course ပထမတော့တဲ့ငါတို့ကတငယ်ချင်းတွေပဲတဲ့နောက်ပိုင်းမှာငါတို့တွေ
going out each other เนาะအပြင်တူတူသွားကြတယ်ပြီးတော့လနဲ့ငယ်ကြတဲ့အခါမှာငါတို့သိခဲ့တာငါတို့တယောက်နဲ့တယောက်ချစ်မိနေကြတယ်ပေါ့နော်ပြီးတော့ငါတို့ဗာလဲနှစ်ကြာမှငါတို့စိတ်ဆက်ခဲ့တယ်ဒီ university တက္ကသိုလ်လဲပြီးသွားပြီပေါ့နော် we left เนาะတက္ကသိုလ်အနေထွက်ခွာသွားပြီးတဲ့နောက်မှာနောက်နှစ်ကြာမှစိတ်ဆက်ခဲ့တယ်ပေါ့နော်အဲ့နောက်မှာတော့တဲ့ဆိုပြီးတော့เนาะနောက်ပိုင်းပြောတယ်เนาะဆိုတော့ဒီအောက်ကဟာလေးတွေကတော့ပေါ်ကဟာလေးတွေကိုပြန်ရှင်းထားတာပေါ့เนาะအဲ့ဒါလေးကိုသိချာပြန်ဖတ်ကြည့်လို့ရတယ်ဒီ number 7ကဘာလဲဆိုတော့ဒီမှာ a couple of years ဆိုတာက2เนาะအဓိကကတော့2ပေါ့ဒါပေမဲ့နှစ်ဖြစ်တယ်လို့3နှစ်လည်းဖြစ်ခြင်းဖြစ်နိုင်တယ်ပေါ့နော်2 or perhaps 3เนาะအဲ့လိုပြောလို့ရတယ် okay part B လေးကိုစသွားရအောင်เนาะ marriage เนาะလက်ထပ်ခြင်း got married ကကြတော့ဘာဖြစ်လဲလက်ထပ်ခဲ့တယ်ပေါ့ following year ဆိုတာကရှေ့နှစ် coming year နဲ့တူတူပဲပေါ့နော်ရှေ့နှစ်ဒါမဲ့နှစ် ceremony ဆိုတာကဒီအရေးကြီးတဲ့ပွဲပေါ့နော် wedding ကကြတော့လက်ထပ်ပွဲ reception ကကြတော့ဘာဖြစ်လဲအခမ်းပွဲပေါ့ honeymoon ကတော့ဘာလဲပြားရည်စမ်းခရီးပေါ့နော်ဆိုတော့ဒါလေးကိုဆက်ဖတ်ကြည့်အောင် marriage then we got married the following year we didn't want a big ceremony so we had the wedding in the local church near Melin's home with just family and a few friends afterwards we had the reception in a small hotel nearby and then went on our honeymoon to Greece နော်ပြီးတဲ့နောက်မှာငါတို့ဒီရှစ်နှစ်မှာလက်ထပ်ခဲ့တယ်နော်ခုနစိတ်ဆက်ပြီးတော့နောက်တစ်နှစ်ပေါ့နော်အမှသူတို့လက်ထပ်ခဲ့တယ်တဲ့ငါတို့ကတကယ်ပွဲမလုပ်ချင်ဘူးပေါ့နော်ပွဲအကြီးကြီးမလုပ်ချင်တော့ငါတို့ဒီ wedding ကိုပေါ့နော်မင်္ဂလာပွဲကိုဒီ Malin ရဲ့အိမ်သားမှာရှိတဲ့မြို့တွေကဘုရားကျောင်းမှာပဲလက်ထပ်ခဲ့တယ်လုပ်ခဲ့တယ်ဘယ်သူတွေနဲ့လဲမိသားစုနဲ့တငယ်ချင်းနဲ့တဲ့အဲ့ဒါပြီးတာနဲ့ငါတို့ကဒီအဲ့ခံကျုံမွေးပွဲကိုတော့ဒီအဲ့အနီးနားကဟိုတယ်သေးသေးလေးမှာပဲလုပ်ခဲ့တယ်တဲ့ပြီးတော့ငါတို့ဒီ Greek ကိုပြောမလဲပြားရည်စံခရီးထွက်ခဲ့ကြတယ်ပေါ့နော်Okay, common mistakes ကိုကြည့်အောင်နော်မားတက်တဲ့အမားလေးတွေ She got to know Darren at university လို့ပြောတယ်နော်ငါသူမက Darren ကို university မှာသိခဲ့တယ်ပေါ့နော်ဆိုတော့ not she knew နဲ့မသုံးနော် she knew Darren at university လို့မသုံးဘူးတဲ့ now they plan to get married နော်အခုသူတို့လက်ထပ်ဖို့ရန်အတွက်စီစဉ်တယ်ပေါ့နော်ဆိုတော့ not they plan to get married marry လို့မသုံး married နဲ့သုံးတယ်နော် M A R R I E D ပြီးတော့ they plan to marry လို့ပဲသုံးတယ် she's getting married to Darren next year နော် not she's getting married with Darren next year to နဲ့သုံးတယ်တဲ့ with နဲ့မသုံးဘူးတဲ့နော်ဒါလေးတွေကမှားတတ်တဲ့အမှားလေးတွေပေါ့နော်သတိထားဖို့ဖြစ်ပါတယ်ဆိုတော့ part C ကိုဆက်သွားမယ်နော် children ကလေးပေါ့ got pregnant ကကြပါပြီလေကိုဝန်ရှိခဲ့တယ်anniversary ဆိုတာနှစ်ပတ်လည်เนาะ celebration ဆိုတာကဘာဖြစ်လဲဒီပွဲပဲပေါ့เนาะပွဲကျင်းပတာကိုပြောတာပါပဲဆိုတော့ဒီမှာကြည့်ရအောင် children just over 3 years later Melin got pregnant and our first child Kel was born just 2 days after our 4th wedding anniversary we had a big celebration เนาะ3နှစ်ကြာပြီးတဲ့နောက်မှာ Melin ကဘာဖြစ်လဲကိုဝင်ရခဲ့တယ်ငါတို့ရဲ့ပထမဆုံးကလေးပေါ့နော် Kel ကိုအဲ့ဒီငါတို့ရဲ့4နှစ်မြောက်မင်္ဂလာပွဲ4နှစ်မြောက်ပေါ့နော်အဲ့မှာပြီးတဲ့2ရက်အကြာမှာကလေးလေးကိုမွေးခဲ့တယ်ပေါ့နော်ပြီးတော့ငါတို့ဗာလဲ big celebration เนาะတကယ်အပွဲကြီးကြီးလုပ်ခဲ့တယ်တဲ့ဆိုတော့ဒီမှာ language help ကိုကြည့်အောင်เนาะ adjective နဲ့ noun ကွဲပြားတာလေးเนาะ engage ကကြတော့ adjective เนาะ engagement က noun pregnant က adjective pregnancy ကကြတော့ noun ဒီမှာကျ verb နဲ့ noun เนาะ celebrate ဆိုတာ verb celebration က noun marry က verb marriage က noun ဖြစ်တယ်เนาะ okay ဆိုတော့ part D လေးကိုသွားရအောင်เนาะ divorceတရားဝင်ကွဲကွာခြင်းပေါ့နော်တရားဝင်ဘယ်လိုခေါ်လဲကွဲတာပေါ့နော်တရားဝင်ကွာရှင်းတာပေါ့နော် go round
ဆိုတာကတော့တစ်ခုခုလွဲမှားသွားပေါ့နော်အခြေအနေကလွဲမှားသွားတယ်လွဲချော်သွားတယ်ပျက်စီးတယ်ပေါ့နော် alone ကကြတော့တယောက်တည်း on our own ဆိုတော့ကိုယ့်အကိုပေါ့နော်သူမကိုယ့်အကို give up ဆိုတာကကြတော့အရှုံးပေးတာစွန့်လွတ်တာ short ပေးလိုက်တာပေါ့နော် leave ကကြတော့ထွက်ခွာသွားတယ်ထားခဲ့တယ်ပေါ့နော် got divorced ကကြတော့ဗာလဲကွဲခဲ့တယ် question ခဲ့တယ်ဆိုတော့ဒါလေးကိုဖတ်ကြည့်အောင်နော် divorce things started to go wrong when I got a job as manager of a sportswear company. I was working 6 days a week and I had to do a lot of traveling. It was difficult for Melin as well. She was working during the week. Then at weekends, she was often alone on her own with 2 young children. I felt I couldn't give up my job, and in the end, Melin decided to leave me. The following year, we got divorced. ဆိုတော့အခြေအနေတွေကပေါ့နော်စပြီးတော့ဆိုးရလာတယ်ပေါ့နော်အခြေအနေမကောင်းတော့ဘူးပေါ့နော်စပြီးတော့မကောင်းတော့ဘူးလွဲမားလာတစ်ခုခုလွဲလာတယ်ပေါ့နော်ဘယ်ချိန်မှာလဲငါဒီအားကစားအဝတ်အစားကုမ္ပဏီမှာမန်နေဂျာအဖြစ်နဲ့အလုပ်ရပြီးတဲ့အချိန်ကစပြီးတော့ပေါ့နော်ငါကတဲ့တစ်ပတ်မှာ6ရက်အလုပ်လုပ်ရတယ်တဲ့ပြီးတော့ခရီးတွေလည်းအရန်သွားရတယ်ပေါ့နော်အဲ့ဒါကတဲ့မလင်းအတွက်ခက်ခဲတယ်ပေါ့နော်ဘာလို့ဆိုတော့သူကဒီ during the week เนาะဒီကြားရက်တွေမှာသူကအလုပ်လုပ်ပြီးတော့ပိတ်ရက်တွေမှာเนาะ Saturday Sunday မှာကြာတော့သူကတယောက်တည်းဖြစ်နေတယ်ကိုဟာကိုပဲနေရတယ်ပေါ့နော်ဒီကလေးနှစ်ယောက်နဲ့ပေါ့နော်ငါကတော့ခံစားရတာငါဒီအလုပ်ကိုပေါ့နော်မစွန့်လွတ်ချင်ဘူးပေါ့နော်အလုပ်ကိုမထွက်ချင်ဘူးတဲ့ပြီးတော့နောက်ဆုံးမှာတော့တဲ့မယ်လင်းကငါ့ကိုခြံထားဖို့အတွက်ဆုံးဖြတ်ခဲ့တယ်တဲ့ဆိုတော့နောက်တစ်နှစ်မှာပဲအဲ့ဒါဖြစ်ပြီးနောက်တစ်နှစ်မှာပဲငါတို့တွေကွဲခဲ့ကြတယ်တဲ့ oh no ဆိုတော့စင်ပြေမယ်လို့ထင်ပါတယ်เนาะ exercise ကလေးကိုကြည့်အောင် 15.1 put the events in a logical order เนาะဆိုတော့ဒီစာကြောင်းလေးတွေကိုအကုန်ဖတ်ပြီးတော့ပေါ့เนาะသူတို့ရုပ်တိဆန်ဆန်ပေါ့เนาะအစင်လိုက်နံပါတ်လေးတွေတက်ပေးရမယ်ဘယ်ကအရင်လာလဲပေါ့เนาะဆိုပြီးတော့နံပါတ်လေးတွေဒီဘက်မှာတက်ပေးရမယ်15.2 ကကြတော့ which words are being defined เนาะဒီစာကြောင်းကိုဖတ်ပြီးတော့အဲ့စာကြောင်းရဲ့အဓိပ္ပာယ်ကိုစာလုံးတစ်လုံးနဲ့ဒီမှာပြန်ပြောပါပြန်ရေးပေးရမှာပေါ့เนาะ one the big party you have after the wedding เนาะလက်ထပ်ပြီးတော့လုပ်တဲ့ party အကြီးကြီးကိုဘယ်လိုခေါ်လဲ reception ခေါ်တယ်ပေါ့เนาะအဲ့လိုမျိုးsorry 15.3 ကကြတော့ complete the dialogues เนาะဒီစကားပြောလေးတွေကိုเนาะပြောဆိုတာလေးတွေကိုဖြည့်ပေးရမယ်နောက်ဆုံးတစ်ခုကတော့15.4 over to you เนาะဒီမှာ question လေးတွေလာမယ် answer the questions for you then if possible as a friend and write the answers เนาะဒီမိကုန်းလေးတွေကိုမင်းအကြောင်းပေါ့เนาะဒီမိကုန်းလေးတွေဖြည့်ပေးပြီးတာနဲ့တက်နိုင်မယ်ဆိုလို့ရှိရင်တကယ်ချင်းကိုမေးပြီးတော့သူတို့ရဲ့အဖြေလေးတွေကိုရေးပေးတဲ့เนาะ number 1 can you remember your first date when and who with เนาะနေ့ရဲ့ပထမဆုံး date ပေါ့เนาะဘယ်သူနဲ့ပထမဆုံး date လုပ်လဲဆိုတာနေမှတ်ပြီလားဘယ်ချိန်မှာလဲဘယ်သူနဲ့လဲ Can you remember your first serious relationship? Who was it with? Did you break up or are you stay with the same person? နော်နေ့ရဲ့ပထမဆုံးအတီးကျဖြစ်တဲ့ relationship ကိုမှတ်မိလားတဲ့ဘယ်သူနဲ့လဲတဲ့နင်းကိုကွဲပြီလားဒါမှမဟုတ်အခုအဲ့ဒီလူနဲ့ပဲအဲ့ဒီလူပေါ့နော်အဲ့ဒါမှမဟုတ်အဲ့သူမနဲ့ပဲဆက်ပြီးတော့တွဲနေတုံးလားသူမနဲ့ပဲရှိနေတုံးလား Who was the last wedding you went to နော်ဘသူရဲ့နောက်ဆုံးဘယ် wedding ကိုနင်နောက်ဆုံးသွားခဲ့လဲဘသူရဲ့ wedding လဲပေါ့နော် What was the last big celebration other than a wedding that you went to နော်နင်သွားခဲ့တဲ့ဟာပေါ့နော် wedding နင်မကဘူးပေါ့နော်တခြားနောက်ဆုံးပွဲအကြီးကြီးပေါ့နော် big celebration ငါပါလေတဲ့နော် what sorry what's နော်ဆိုတော့ဒါလေးတွေကိုကိုဖြည့်ကြည့်လို့ရပါတယ်နော် Well let's stop our lesson here and see you next unit bye Hello အားလုံးပဲမင်္ဂလာပါရှင်
ဒီကနေ့တော့ကျမတို့ Unit 31ကိုဆက်လက်ပြီးတော့လေ့လာသွားကြမှာဖြစ်ပါတယ် Classroom Language ပေါ့နော်ဆိုတော့ဒီစာအုပ်မှာပေါ့နော်အားလုံးပေါင်း Unit 55ခုရှိတယ်နော်အဲ့မှာဒီ topic အကြီးက1ခု2ခု3ခု4ခု5ခု6ခု9ခု10ခု9ခုရှိတယ်နော်ဆိုတော့ကျမတို့ပြီးခဲ့တဲ့နောက်ဆုံးလေ့လာခဲ့တဲ့ topic အကြီးကတော့ဒီ people နဲ့ပတ်သက်တာတွေဖြစ်တယ်ပေါ့နော် Unit 15 romance marriage နဲ့ divorce ပြီးသွားပြီပေါ့နော်ဒီ daily life ကိုလည်းကျမတို့ဟိုအစောကြီးကတည်းကပြီးသွားပြီဖြစ်တယ်အဲ့ဒီအတွက်ကျမတို့အခုဆက်ပြီးတော့ဒီ education and study ကိုဆက်ပြီးတော့လေ့လာသွားကြမှာဖြစ်ပါတယ်သူ့ရဲ့ဒီခေါင်းစဉ်အောက်မှာတော့ unit 4ခုရှိတယ်ပေါ့နော်ဒါတွေကိုဆက်လက်ပြီးတော့သွားကြမယ်ဆိုတော့ဒီနေ့တော့31ပေါ့နော် classroom language နော်ဒီခေါင်းစဉ်လေးကိုဆွေးနွေးကြည့်အောင်နော်ဒီ classroom language ဆိုတာဘာလဲ classroom ဆိုတာကအတန်းနော်အခန်းအတန်းပေါ့ language ဆိုတာဘာသာစကားအတန်းဘာသာစကားလို့တော့ direct ပြန်လို့မရဘူးပေါ့နော်ဒီအတန်းထဲမှာအသုံးပြုတဲ့အသုံးအနှုန်းလေးတွေပစ္စည်းတွေဒီအတန်းနဲ့ဆိုင်တဲ့အရာတွေပေါ့နော်အဲ့ဒါတွေကိုကျမတို့လေ့လာသွားဖို့အတွက်ကိုသူက classroom language ဆိုပြီးတော့ခြုံခေါ်လိုက်တာဖြစ်ပါတယ်နော်အဲ့မှာအပိုင်း3ပိုင်းရှိပါတယ် equipment and users နော်ဒီပစ္စည်းကိရိယာတွေနဲ့အသုံးပြုပုံတွေပြီးတော့ classroom activities နော်ဒီအတန်းတွင်းလှုပ်ရှားမှုတွေပေါ့နော်ဘယ်လိုစကားအသုံးအနှုန်းလေးတွေပေါ့နော်သူရဲ့လှုပ်ရှားမှုဟာလေးတွေပေါ့နော်ပြီးတော့part C ကတော့ questions about vocabulary နော်ဒီစကားလုံးတွေနဲ့ပတ်သက်ပြီးတော့မေးခွန်းတွေပေါ့နော်ဆိုတော့ကျမတို့ part A ကိုအရင်ဆုံးလေ့လာကြည့်အောင် equipment and users နော်ပစ္စည်းကိရိယာများနဲ့အသုံးပြုပုံများဆိုတော့ဒီမှာ vocabs အသစ်ကလေးတွေပေါ့နော်ဒါတွေကတချို့ဟာတွေအကုန်လုံးရင်းနှီးပြီးသားတွေဖြစ်မှာပါ DVD player နော်ဒါကတော့ဒီ DVD set ပေါ့နော်ပြီးတော့ဒီဟာကိုကျတော့ DVD လို့ခေါ်တယ်ပြီးတော့ခဲပြက်ကိုကျတော့ rubber ခဲတံချုံဆက်ကိုကျတော့ pencil sharpener ပေတံကျတော့ ruler ဒီ plug ပေါက်ပေါ့နော်အဲ့ဒါကိုကြတော့ကျမတို့ socket လို့ခေါ်တယ်ပြီးတော့ဒီ plug ကိုကြတော့ plug ပဲနော်ပြီးတော့ဒီဟာလေးကိုကြ marker လေးကိုကြတော့ highlighter pen လို့ခေါ်ပါတယ်ဆိုတော့ဒါလေးကိုဖတ်ကြည့်အောင်နော် you use a rubber to rub something out example writing ဒီခဲပြက်ကိုကတော့ဒီတစ်ခုခုကိုဖြတ်ဖို့ရန်အတွက်အသုံးပြုတယ်ဥပမာစာရေးတဲ့အခါပေါ့နော် you use a ruler to measure something နင်းနဲ့ဒီပေတံကိုတော့တစ်ခုခုကိုတိုင်းတာဖို့ရန်အတွက်သုံးတယ် you use a pencil sharpener to sharpen pencils နော်ဒီခဲတံထုံစက်ကိုတော့ခဲတံတွေကိုချွန်တဲ့အခါမှာသုံးတယ် you use a highlighter pen to highlight the word နော်ဒီ highlighter pen ကိုတော့ဒီစာလုံးတစ်လုံးကိုတိတာထင်ရှား highlight လုပ်တဲ့အခါကျရင်သုံးတယ်တဲ့နော်ဒါကတော့ရှင်းပါတယ်ဆိုတော့ part B လေးကိုဆက်သွားမယ်နော်classroom activities เนาะအတန်းတွင်လှုပ်ရှားမှုတွေပေါ့เนาะ look up ဆိုတာကတခုခုကိုရှာဖွေတာကိုပြောတာပါ borrow ဆိုတာကတော့ငှားတာကိုကနေပြီးတော့သူများစီမှာငှားတာကို borrow လို့ခေါ်တယ် lend ကကြတော့သူများကကိုယ့်စီမှာလာငှားတာကိုကိုကပေးငှားတာเนาะအဲ့ဒါကို lend လို့ခေါ်တယ် plug in ကကြတော့ plug ပေါက်တဲကိုထိုးလိုက်တာเนาะ plug တခုကိုဒီ socket ထဲကိုထိုးထည့်လိုက်တာကို plug in လို့ခေါ်တယ်electric socket ဆိုတာကခုနကလည်းပုံလေးမှာတွေ့ပြီးသွားပါပြီဒီ plug ပေါက်ပေါ့နော် turn up ကကြတော့အတန်ကိုပေါ့နော်ဥမာခုန DVD set တို့ပါလို့ဆိုလို့ရှိရင်အတန်ကိုတင်လိုက်တာနော်အတန်ပူကြားရအောင်အတန်မြင့်လိုက်တာကို turn up လို့ခေါ်တယ်ဆိုတော့အတန်လျှော့တာကိုကြတော့ turn down လို့ခေါ်ပါတယ် correct ကကြတော့မှန်တာနော် partner ဆိုတာကအတန်ဖို့ပေါ့နော်ကိုယ့်ရဲ့ဥပမာဆိုလို့ရှိရင် English တို့ဘာလို့ပေါ့နော် activities တွေလုပ်တဲ့အခါကြလို့ရှိရင်ကိုယ့်ရဲ့ pair ပေါ့နော်ကိုယ့်ရဲ့အဖော်အဲ့ဒါကို partner လို့ခေါ်ပါတယ် swap places ဆိုတာတယောက်နဲ့တယောက်နေရာချင်းလှည့်လိုက်တာနော်သူ့နေရာကိုသွားပြီးတော့ကိုယ့်နေရာကိုသူသွားလိုက်တာကို swap places လို့ခေါ်ပါတယ်ဆိုတော့ဒါလေးကိုဖတ်ကြည့်အောင်နော် classroom activities teachers or students do these things in the classroom နော်ဆရာမတို့မဟုတ်ကျောင်းသူကျောင်းသားတွေကတဲ့ဒီအရာတွေကိုအတန်းထဲမှာပြုလုပ်ကြတယ်တဲ့ look up a word in a dictionary เนาะဒီဘာသာပြန်လို့ခေါ်လဲဒီအဘိဓာန်เนาะအဘိဓာန်ထဲကနေပြီးတော့စကားလုံးကိုရှာဖွေတယ် find the meaning of a word เนาะစကားလုံးရဲ့အဓိပ္ပာယ်ကိုရှာတာပြောတာပါ borrow someone's dictionary or rubber
တယောက်ယောက်ရဲ့ dictionary ဒါမှမဟုတ်လို့ရှိရင်ခဲပြက်ကိုငှားတယ်နော် borrow ဆိုတာ use it and then return it နော်အသုံးပြုတယ်ပြီးတော့ပြန်ပေးတာနော် borrow plug in the DVD player နော် DVD စက်ကိုplug ပေါက်တတ်တယ်နော် put the plug in the electric socket နော်ဒီ plug ကိုဒီ electric socket ထဲမှာထည့်လိုက်တာနော် plug ပေါက်တဲ့ထည့်တာ turn up the volume on the DVD player DVD player ရဲ့အတန်ကိုမြင့်လိုက်တယ်เนาะ increase the volume နဲ့တူတူပါပဲ make it louder เนาะပိုကျယ်အောင်ပြုလုပ်တာသူရဲ့အဓိပ္ပာယ်စန့်ကျင်ဘက်ကတော့ဘာဖြစ်လဲ turn it down เนาะအတန် short တာ correct students English เนาะကျောင်းသားတွေရဲ့ English စာကို correct အမှန်ပြင်ပေးတာเนาะ give the correct English if students make mistakes เนาะကျောင်းသားတွေအမှားလုပ်ခဲ့တယ်မှားခဲ့တယ်ဆိုလို့ရှိရင်အမှန်ကိုပြန်ပြီးတော့ပေးတာပြောပြပြင်ပေးတာเนาะဒီမှာ language help ကိုဆက်ကြည့်မယ် if you learn someone something you give it to them for a period of time if you borrow something from someone you get it from them could you lend me your pen means the same as could I borrow your pen ဆိုတော့lend you learn someone something ဆိုတာကကြတော့ဗာလဲနင်တယောက်ယောက်စီတယောက်ယောက်ကိုတစုံတစ်ခုငှားလိုက်เนาะ you give it to them for a period time အချိန်အတိုင်းအတာတစ်ခုတည်းမှာနင်တို့ကိုခဏပေးလိုက်เนาะ if you borrow something from someone เนาะတယောက်ယောက်စီကနေငှားတာကိုကြတော့ you get it from them เนาะနေရာသူစီကနေပြီးယူတာเนาะအဲ့ဒါကိုပြောတာပါဆိုတော့ဒီမှာ example ဆက်အကြောင်းကဗာလဲနင်ငါကိုတဲ့ဘောပန်ငှားနိုင်မလားသူရဲ့အဓိပ္ပာယ်ကဘာလဲတူလဲ could I borrow your pen နေရဲ့ pen ကိုငှားလို့ရမလားเนาะအဲ့ဒါ ਨੇ အဲကြောင့် learn နဲ့ borrow ကိုသတိထားဖို့ဖြစ်ပါတယ် learn ကကြတော့ကိုကနေပြီးတော့သူ့ကိုပေးငှားတာเนาะ borrow ကြတော့ကိုကနေပြီးတော့သူ့စီကနေငှားတာเนาะဒီမှာဆက်ကြည့်တော့ဖတ်ကြည့်အောင် teachers may ask students to do these things in the classroom เนาะဆရာမတွေကဒီကျောင်းသားကျောင်းသူတွေကိုဒီအရာတွေကိုအတန်းထဲမှာလုပ်ဖို့အတွက်ပြောလို့ရှိတယ်ပေါ့နော်မေးနိုင်တယ်ပေါ့နော်လုပ်ခိုင်းလို့ရှိတယ်လုပ်ခိုင်းနိုင်တယ်မေးဆိုတော့နော်လုပ်ခိုင်းနိုင်တယ်ပေါ့ I like you to work with a partner နော်ငါနဲ့ကိုနေ့ရက် partner နဲ့အတူတူတွဲလုပ်စေချင်တယ်ပေါ့နော်ကိုဘေးနာလူနဲ့ပေါ့နော်activities တွေပါတယ်ပေါ့နော်အဲ့လိုမျိုးတွဲလုပ်စေချင်တယ်ဆိုတော့ someone as or another student နော် partner ဆိုတာတခြားတစ်ယောက်ဒါမှမဟုတ်တခြား student တစ်ယောက်ကိုပြောတာနော်ကို partner ပြီးတော့ကြပါလဲ Harry could you swap places with Lorna နော်နင် Harry ဗာလဲ Henry quick တနင်းနဲ့ဒီ Lorna နဲ့နေရာလဲလို့ရမလားဆိုတော့ change seats နော်နေရာထိုင်ကုန်ပြောင်းလိုက်တယ်ဒါမှမဟုတ်လို့ရှင် sit in each other seats နော်တယောက်ချင်းချင်းရဲ့ထိုင်ကုန်ချင်းလိုက်တာနော် Kim could you share your book with Petra နော် Kim နဲ့နေရဲ့စာအုပ်ကို Petra နဲ့အတူတူကြည့်လို့ရမလားဆိုတော့ဗာလဲ uses together at the same time နော်အတူတူကြည့်ဖို့ပြောတာ repeat this sentence after me ဒီစာကြောင်းကိုငါရဲ့နောက်ကနေပြီးလိုက်ဖတ်ပါပေါ့နော် say it again ထပ်ပြောခိုင်းတာဖြစ်တယ်နော်ဆိုတော့ part C လေးကိုဆက်သွားရအောင် questions about vocabulary နော်စကားလုံးနဲ့ဆိုင်တဲ့မိကုန်းများပေါ့နော်question 1ကြည့်အောင်နော် what does tiny mean it means very small tiny ရဲ့အဓိပ္ပာယ်ကဘာလဲတဲ့အဲ့ဒါအရမ်းငယ်တာကိုပြောတာဖြစ်တယ် how do you pronounce weight နော်နေ weight ကိုဘယ်လို pronounce ဘယ်လိုအတန်ထွက်လဲဆိုတော့ it's pronounced weight like weight နော်weight ဆိုရယ် WAIT weight နဲ့စာလုံးပေါင်းလို့မျိုးပြောတာနော် weight လို့တန်ထွက်တယ် how do you spell bicycle နင်း bicycle ဘယ်လိုစာလုံးပေါင်းလဲတဲ့ဆိုတော့ BICYCLE လို့ပေါင်းတယ်နော် how do you use the word wow wow ဆိုတဲ့စကားလုံးဘယ်လိုမျိုးသုံးလဲတဲ့ဆိုတော့ဘာဖြစ်လဲ we use it to show that we think something is fantastic or surprising example wow look at that car နော်ဒီ wow ဆိုတဲ့စကားလုံးဘယ်လိုမျိုးသုံးလဲဆိုတော့ဗာလဲနင်းထင်တယ်ပေါ့နော်တခုခုအရန်ကိုမိုက်တယ်ဒါမှမဟုတ်အံ့ဩသွားတဲ့အခါမျိုးကြလို့ရှင်သုံးတယ်ပေါ့နော်ဥပမာဆိုလို့ရှင် wow အဲ့ကောင်ကိုကြည့်လိုက်အောင်နော်နောက်ဆိုတခုကတော့ could you explain the difference between lend and give နော်
the land and gift net yeah ကွဲပြားမှုကိုရှင်းပြလို့ရမလား explain the difference between เนาะဆိုတော့ if you lend something to someone they have to get it back if you give something to them you can keep them lend ကဘာအဓိပ္ပာယ်လဲတယောက်ယောက်ကိုတစ်စုံတစ်ခု lend လုပ်တဲ့ခါကြလို့ရှိရင်သူတို့ကဘာဖြစ်လဲညို့ပြန်ပေးရမယ် give နော်နင်တယောက်ယောက်ကိုပေးလိုက်တယ်ဆိုလို့ရှိရင်တော့သူတို့ထိန်ပိုင်ယူလိုက်လို့ရတယ်ပေါ့နော်ညို့ပြန်ပေးစရာမလိုဘူးပေါ့နော် they can keep it နော်သူတို့ထိန်ယူထားလိုက်လို့ရတယ်တဲ့ language help ကိုကြည့်အောင်နော်ဒီမှာ verb နဲ့ noun ကိုဘယ်လိုခွဲလဲ mean နော်ဆိုလိုသည်အဓိပ္ပာယ်ရသည်ပေါ့ meaning ကကြတော့အဓိပ္ပာယ် pronounce နော်အတန်ထွက်သည် pronunciation အတန်ထွက် repeat နော်ထပ်ပြောတယ်ပေါ့နော် repetition ထပ်ပြောခြင်းပေါ့နော်ပြီးတော့ verb နဲ့ noun ဒီဘက်မှာလည်းရှိပါတယ် spell ဆိုတာစာလုံးပေါင်းသည် spelling ဆိုတာကစာလုံးပေါင်းပေါ့နော် explain ရှင်းပြသည် explanation ရှင်းပြချက်ရှင်းချက် use သုံးပြုတယ်သူရဲ့ noun ကလည်း use ပဲเนาะဆိုတော့လွယ်ပါတယ်เนาะအဆင်ပြေမယ်လို့ထင်ပါတယ်အားလုံးရင်းနှီးပြီးသား words တွေပါပဲဆိုတော့ exercise လေးကိုကြည့်အောင်เนาะ 31.1 match the words on the left with the words on the right เนาะဒီဘယ်ဘက်ကစာလုံးနဲ့ညာဘက်ကစာလုံးတွေကိုတွဲပေးရမှာဖြစ်တယ် 31.2 answer the questions เนาะဒီမိကုံးလေးတွေဖြည့်ပေးပါ number 1 what do you put in a DVD player DVD player တွေကိုဘာထည့်လဲဆိုတော့ဘာထည့်ရမှာ DVD ပေါ့เนาะအဲ့လိုမျိုးအဲ့လေးဖြည့်ပေးမယ်ပြီးတော့ 31.3 here are some answers about swap write the questions เนาะဒီ swap ဆိုတဲ့ဒီဘာသိပါလဲ swap နဲ့ပတ်သက်ပြီးတော့ဗောနော်အဖြေတချို့ဗောနော်အဲ့ဒါကိုမိကုံးပြန်ရေးပေးရမယ်ဆိုတော့ A မှာကျ what does swap means နော် swap ဆိုတဲ့အဓိပ္ပာယ်ပါလဲဆိုတော့ it means to change something for something else နော်တခုခုတခြားအရာတခုခုအတွက်ကိုခုပြောင်းလိုက်တာနော်လဲလိုက်တာကိုပြောတာနော်ဆိုတော့သူ့ရဲ့အဖြေလေးတွေကိုကြည့်ပြီးတော့ဗာမေးတာလဲဆိုတာပြီးမိကုံးလေးလုပ်ကြည့်ရမှာဖြစ်တယ် 31.4 ကကြတော့ read the sentences on the left then write a suitable request on the right เนาะဒီဘယ်ဘက်ကစာကြောင်းလေးတွေကိုဖတ်မယ်ပြီးတော့သူ့နဲ့တင့်လျော်တဲ့မေးခွန်းကိုရေးပေးရမယ်ပေါ့နော် request ဘယ်လို request လုပ်ရမလဲဆိုတာပေါ့နော်ဒီမှာဆိုလို့ရှိရင် you want to look up a what เนาะနင်စာလုံးကိုရှာဖွေချင်တယ်ဆိုလို့ရှိရင် could I borrow your dictionary နော်နင်စာအုပ်ကိုနင်ရဲ့အပြီးတန်စာကိုငှားခွင့်ရှိမလားဆိုပြီးတော့တောင်းပန်လိုက်တာတောင်းလိုက်တာပေါ့နော်အဲ request လုပ်တာခေါ်တာအဲဆိုတော့ဒီအဖြေလေးတွေကိုကြည့်ပြီးတော့ပေါ့နော်ဒီတောင်းပုံတောင်းနည်းလေးတွေကို request လုပ်နည်းတွေကိုရေးပေးဖို့ဖြစ်တယ်နောက်ဆုံးတစ်ခုကတော့ 31.5 over to you think about your last lesson in English or any other subject did you do any of these things เนาะနေ့ရဲ့နောက်ဆုံးလေ့လာခဲ့တဲ့ lesson တစ်ခုပေါ့နော်ဒါမှမဟုတ် English ဒါမှမဟုတ်တခြား subject ဘာဖြစ်ပေါ့နော်အဲ့တဲ့အကြောင်းကိုစဉ်းစားလိုက်မယ်တဲ့အဲ့မှာနင်ဒါတွေကိုလုပ်ခဲ့လားတဲ့နော်ဆိုတော့ဘာလဲ use a highlighter pen နော်ဒီ highlighter pen ကိုအသုံးပြုလား look up any words နော်စာလုံးတချို့ကိုရှာဖွေလား swap places with anyone နော်တရားရောက်တဲ့နေရာလဲလား share a book with anyone တရားရောက်တဲ့အတူတူစာအုပ်ကြည့်လားစာအုပ်တူတူကြည့်လား borrow anything နော်တရားရောက်စီကငှားလားတခုခုပေါ့နော် use a ruler ပေတံအသုံးပြုလား use a rubber နော်ဒီခဲပြတ်အသုံးပြုလားပြီးတော့ lend someone a pencil နော်တရားရောက်ကိုခဲတဲ့ပေးငှားလားပေါ့နော်ဒါလေးတွေပေါ့ကိုတန်းထဲမှာစာမတင်တော့မှပေါ့နော်စဉ်းစားတွေးကြည့်ပြီးတော့ပေါ့နော်ဖြေကြည့်လို့ရပါတယ် Okay ဒီကနေ့ပေါ်ကတော့ဒီလောက်ပါပဲကျမတို့နောက် lesson မှာပြန်တွေ့ကြမယ်နော် Bye bye take care Hello everyone today let's focus on school education unit 32 and school education ဆိုတာဘာလဲဒါကတော့ကျောင်းပညာရေးပေါ့နော်ကျောင်းပညာရေးဆိုတော့လူတိုင်းနဲ့ယဉ်ကျေးပြီးသားဖြစ်မှာပါဒီမှာအပိုင်း၃ပိုင်းရှိပါတယ် the school system နော်ကျောင်းစနစ် the school timetable နော်ကျောင်းရဲ့အချိန်ဇယား school rules နော်ကျောင်းရဲ့စည်းမျဉ်းစည်းကမ်းတွေဖြစ်တယ်ဆိုတော့ part A the school system ကျောင်းပညာရေးအခြေခံစနစ်ပေါ့နော်ကျောင်းစနစ်ပေါ့ Okay ဒီမှာ vocabs လေးတွေတစ်ချက်လောက်ကြည့်ရအောင် system ဆိုတာကတော့စနစ်ကိုပြောတာပါ state education ဆိုတာကအခြေခံပညာရေးပေါ့နော် private ဆိုတာကပုဂ္ဂလိက
private school ဆိုလို့ရှင်เนาะပုဂ္ဂလိက school ပေါ့เนาะ attend ဆိုတာကတော့တက်ရောက်တဲ့ကျောင်းတက်တာကိုပြောတာ nursery school ဆိုတာကတော့မူကြိုဖြစ်တယ် primary school ဆိုတာကတော့မူလတန်းပေါ့เนาะ secondary school ကြတော့အလယ်တန်းပြီးတော့အခြေခံအထက်တန်းကြတော့ဘယ်လိုခေါ်လဲ high school เนาะ pupils ဆိုတာကတော့ကျောင်းသားတပည့်ပေါ့เนาะတပည့်ငယ်ငယ်လေးတွေကျောင်းသားကျောင်းသူငယ်ငယ်လေးတွေကို pupils လို့ခေါ်တယ်ကလေးလေးတွေပေါ့เนาะသူထက်ကြီးသွားတာကြတော့ students ဖြစ်သွားတယ်เนาะ take exam ဆိုတာကတော့စာမေးပွဲဖြေတာကိုပြောတာ do exam လို့လည်းပြောပါတယ် vocational training ဆိုတာကတော့ဒီအလုပ်သင်ပေါ့เนาะအလုပ်နဲ့ဆိုင်တဲ့သင်တန်းတွေကိုပြောတာပါ stay at school ဆိုတာကတော့ကျောင်းမှာနေတဲ့ဥပမာအဖြစ်ပေါ့ကျောင်းကျောင်းစားပေါ့เนาะကျောင်းမှာ border တွေပါတယ်လို့မျိုးကိုပြောတာပါ leave school ဆိုတာကတော့ကျောင်းပြီးသွားတာเนาะ get a job အလုပ်ရတယ် go on to တခုခုဆက်ပြီးတော့လုပ်တယ်ပေါ့เนาะဘာကိုဆက်ပြီးတော့သင်လဲဘာကိုဆက်ပြီးသွားလဲပေါ့เนาะ okay ဒါဆိုရင်ဒီဘက်မှာဒါလေးကိုကြည့်အောင်เนาะ A the school system This is the system for state education in most parts of England and Wales. State schools are free and operated by the country. Parents pay to send their children to private schools เนาะဒီကတော့ဒီစနစ်ကတော့ပေါ့နော်အခြေခံပညာရေးစနစ်ဖြစ်တယ်တဲ့ဘယ်နိုင်ငံကလဲ England နဲ့ Wales မှာရှိတယ်ပေါ့နော်ပိုင်းတော်တော်များများမှာရှိတဲ့ဒီအခြေခံပညာရေးစနစ်ကိုပြောတာပါတဲ့ဒီလိုအခြေခံကျောင်းနေတာဆိုလို့ရှိရင်ပေါ့နော်တိုင်းပြည်ကနေပြီးတော့ခွဲကန့်လုပ်ထားတာဖြစ်ပြီးတော့အလကားတက်လို့ရတာ government school ပုံစံမျိုးပေါ့နော် parents မိဘတွေကတော့ပေါ့နော်သူတို့ပုဂ္ဂလိကကျောင်းကိုသူတို့ရဲ့သားသမီးတွေပို့ချင်တယ်ဆိုလို့ရှင်တော့သူတို့ပတ်စံပေးရတယ်ပေါ့နော်ဒီမှာက age နဲ့ education ကိုအဆင့်ဆင့်သွားတဲ့ပုံလေးကိုခွဲထားတာဖြစ်တယ်3 နော် almost all children attend nursery school for up to 15 hours a week เนาะ3နှစ်မှာဆိုလို့ရှိရင်တဲ့ကလေးတော်တော်များများအများစုอ่ะပေါ့เนาะဒီ nursery school မူကြိုသွားကြတယ်တဲ့တစ်ပတ်မှာ15နာရီလောက်ထိရှိတယ်ပေါ့เนาะ9နှစ်เนาะ5 years မှာကြတော့everyone starts primary school เนาะ9နှစ်မှာကလေးတိုင်းကဒီမူလတန်းကိုစပြီးတော့သွားပြီ11เนาะဒီ17နှစ်မှာကြတော့ pupils go to secondary school เนาะဒီကလေးငယ်လေးတွေเนาะကဘာလဲအလယ်တန်းကိုဆက်တက်တယ်เนาะ16ကြတော့16နှစ်ကြတော့ pupils take or do GCSE exams in up to 10 subjects then they can go to a college for vocational training example hotel management or travel and tourism courses or they can stay at school for 2 more years เนาะကလေးတွေကပေါ့နော်ဒီပြီးတာနဲ့ဒီ GCSE ဆိုတဲ့စာမေးပွဲပေါ့နော် General Certificate of Secondary Education ပေါ့နော်ဒီဟာကိုဖြေကြတယ်အဲ့မှာပေါ့နော်ဘာသာက10ခုလောက်ထိရှိတယ်ပေါ့နော်အဲ့ဒါပြီးတာနဲ့သူတို့ကဒီ college ကိုသွားနိုင်ပြီဒီအလုပ်သင်အတွက်ပေါ့နော်ဥပမာဆိုလို့ရှိရင် hotel management လိုမျိုးဟာတွေ travel tourism course တွေပေါ့နော်လိုမျိုးသင်တန်းအမျိုးမျိုးတွေမျိုးတွေအတွက်သွားတယ်ဒါမှမဟုတ်လို့ရှိရင်သူတို့ကျောင်းမှာနေလို့ရတယ်တဲ့ပေါ့နော်ကျောင်းကျောင်းစားပေါ့နော်2နှစ်နောက်ထပ်2နှစ်ပေါ့နော်အမှဆက်နေကြတယ်တဲ့18နော် session နဲ့ရောက်တဲ့ခါကျတော့ pupils take A level exams in 3 or 4 subjects and then they can leave school and get a job or go on to university or go to a college for further education or training example teaching or business studies နော်အဲ့နဲ့အကလေးတွေကA level exam ပေါ့နော်အဲ့ဒါတွေကို3-4ဘာသာရှိရပေါ့နော်အဲ့ဒါတွေကိုဖြေတယ်အဲ့ဒါပြီးတာနဲ့သူတို့ကျောင်းပြီးလို့ရပြီပေါ့နော်ကျောင်းပြီးသွားပြီကျောင်းကနေထွက်လို့ရသွားပြီပြီးတော့အလုပ်တွေရမယ်ဒါမှမဟုတ်လို့ရှိရင် university ဆက်တက်တယ်တဲ့university တက္ကသိုလ်ဆက်တက်တယ်ဒါမှမဟုတ်လို့ရှင်သူတို့ပေါ့နော်ဒီတခြားထပ်တင်တဲ့သင်တန်းတွေပေါ့နော် further study further education တွေအတွက်သူတို့ college တွေကိုလည်းသွားတယ်ပေါ့နော်မှာဆိုလို့ရှိရင် teaching တို့ဒါမှမဟုတ်လို့ရှိရင်ဒီ business နဲ့ပတ်သက်တာတွေပေါ့နော်အဲ့ဒါတွေကိုဆက်တင်ကြတယ်တဲ့ဒါကတော့ school system ပေါ့နော်အထူးသဖြင့်ဒီ UK မှာရှိတဲ့ဟာပေါ့နော် okay နောက်တစ်ခု
The school timetable เนาะကျောင်းအချိန်ဇယားဖြစ်တယ် divided into ဆိုတာကခွဲထားတာပေါ့နော် divided into 2ဆိုလို့ရှိရင်နှစ်ပိုင်းခွဲထားတယ် divided into 3ဆိုလို့ရှိရင်သုံးပိုင်းခွဲထားတယ် study ဆိုတာကတော့စာလေ့လာသင်ကြားတာကိုပြောတာပါ subject ဆိုတာကဘာသာရပ်တွေเนาะ break ဆိုတာကတော့ဒီခဏနားလိုက်တာပေါ့နော် time break ဆိုတာနဲ့စာသင်တာခဏနားတယ် term ဆိုတာကတော့ဒီကျောင်းသင်တန်းကာလပေါ့နော်တချို့ကျောင်းတွေဆိုလို့ရှိရင်တစ်နှစ်မှာ2 terms ရှိတယ်တချို့ကျောင်းတွေကျတော့3 terms ရှိတယ်အဲ့လိုမျိုးပေါ့ break up ဆိုတာကတော့ဒီ semester တစ်ခုပေါ့နော်ပြီးဆုံးသွားတဲ့ဟာကိုပြောတာသင်တန်းပေါ့နော် semester တစ်ခု class semester တစ်ခုပြီးသွားတဲ့ဟာကို break up လို့ခေါ်ပါတယ် go back ဆိုတာကတော့ပြန်သွားတာ Okay ဒါလေးကိုကြည့်အောင်နော် The school timetable The school day is divided into about 5 to 7 lessons and over the course of a week most pupils do or study about 10 subjects including English, maths, history, science, etc. There's usually a 1-hour lunch break and a break in the morning and afternoon as well. နောက်ဒီမှာဗာပြောလဲဒီကျောင်းနေ့ရက်ကိုပေါ့နော်lesson သင်ခန်းစာ9ခုကနေ9ခုအထိကိုသူတို့ခွဲထားတယ်တဲ့ပြီးတော့တစ်ပတ်လုံးမှာဆိုလို့ရှိရင်တဲ့ကျောင်းသားကျောင်းသူတော်တော်အများစုอ่ะပေါ့နော်10ဘာသာလောက်သင်ရတယ်တဲ့ဥပမာဟိုအင်္ဂလိပ်စာတွေသင်ချာတွေသမိုင်းတွေဒီသိပ္ပံဘာသာရပ်တွေအပါအဝင်ပေါ့နော်10ဘာသာလောက်သင်ယူရတယ်တဲ့ပြီးတော့သူတို့ပေါ့နော်ပုံမှန်အားဖြင့်ဆိုလို့ရှိရင်တဲ့1 hour เนาะတနာရီနေ့လယ်စာ break နေ့လယ်စာစားဖို့အတွက်အချိန်ပေါ့နော်ရတယ်တဲ့ပြီးတော့မနက်မှာလည်းတစ်ခေါက်ပြီးတော့နေ့လယ် afternoon မှာလည်းတစ်ခေါက်ရဒါကတော့ short break ပေါ့နော်အဲ့လေးရတယ်တဲ့ဆက်သွားအောင်ဒီ language help ကိုတတိပြုကြည့်အောင်နော် In American English the subject is math but in British English it is maths เนาะ American မှာကြတော့ s မပါဘူးเนาะသင်ချာအောင်လေ British ကြတော့ s ပါတယ်တဲ့ဒါလေးကတတိထားမှတ်ထားဖို့ပေါ့เนาะနောက်ဆက်သွားအောင် The school years is usually divided into 3 terms with each term being about 13 weeks although some schools are now having shorter terms and more frequent holidays at the end of the school year pupils usually take or do exams before they break up after the summer holidays they go back for the new school year နော်ဒီကျောင်းနှစ်ကိုပေါ့နော်ကျောင်းပညာသင်နှစ်ကိုတဲ့ပုံမှန်အားဖြင့်3 term ပေါ့နော်ခွဲထားတယ်တဲ့အဲ့မှာဆိုလို့ရှိရင်တခုမှာဆိုလို့ရှိရင်တစ်ထမ်းမှာ73ပတ်လောက်ရှိမယ်ပေါ့နော်ပြီးတော့တချို့ကျောင်းနေရာဆိုလို့ရှိရင်ပေါ့နော်တချို့ကျောင်းနေရာတော့ပို့ပြီးတော့အချိန်တိုတယ်ပေါ့နော် shorter terms ပေါ့73ပတ်မရှိဘူးတဲ့ဘယ်နဲ့ပို့ပြီးတော့holiday တွေပေါ့နော်ကျောင်းပိတ်ရက်တွေပိုရှိတယ်တဲ့ဒါကတော့ကျောင်းပေါ်မူတည်တယ်ပေါ့နော်ပြီးတော့ကျောင်းတစ်နှစ်ပြီးသွားတာနဲ့တဲ့ကလေးတွေကဆိုလို့ရှိရင်သူတို့စာမိုးပွဲတွေဖြည့်တဲ့ဒီ term မဆုံးခင်မှာပေါ့နော် class မဆုံးခင်မှာစာမိုးပွဲတွေဖြည့်ကြတယ်တဲ့ပြီးတာနဲ့နွေရာသီကျောင်းပိတ်ရက်ရောက်တယ်အဲ့ဒါပြီးတာနဲ့သူတို့ကဆိုလို့ရှိရင်သူတို့ရဲ့ကျောင်းနောက်တစ်နှစ်အတွက်ကိုပြန်လာကြတယ်တဲ့ဒါကတော့ကျောင်းရဲ့အချိန်ဇယားဖြစ်တယ်ပေါ့နော်နောက်ဆုံးတစ်ခုကတော့ school rules เนาะကျောင်းရဲ့စည်းကမ်းတွေ in the past ဆိုတာကတော့ဟိုးအရင်ကပေါ့နော် broke the rules ဆိုတာကတော့ဒီစည်းမျဉ်းစည်းကမ်းတွေကိုချိုးဖောက်ခဲ့တာကိုပြောတာပါ punish ဆိုတာကတော့အပြစ်ပေးခဲ့တယ်ပေါ့နော် stay behind ဆိုတာအနောက်မှာနေရတယ် get into trouble ဆိုတာကပြဿနာတက်တာပေါ့နော် male ကကြတော့ဒီလူယောက်ျားတွေထီးတွေကိုပြောတာပေါ့နော် female ဆိုတာကတော့မိန်းမတွေအမတွေပြောတာပါ uniform ဆိုတာကတော့ဒီကျောင်းတူညီဝတ်စုံပေါ့နော်တူညီဝတ်စုံ atmosphere ဆိုတာကဒီပတ်ဝန်းကျင်เนาะဒီမှာတော့လေတုလို့တော့မပြောဘူးပေါ့နော်ပတ်ဝန်းကျင်ကိုပြောတာပါ relax ဆိုတာကတော့ဘာဖြစ်လဲတတောင့်တတရှိတယ်အေးစစ်စစ်ပေါ့နော် dress ဆိုတာကတော့ဝတ်ဆင်တာเนาะ noun ဆိုလို့ရှိရင်တော့အဝတ်အစားပေါ့ smart ဆိုတာကတော့ဘာဖြစ်လဲsmart ကြပေါ့နော် strict ဆိုတာကတော့ဒီစီကံတင်ကြပ်တာကိုပြောတာပါ Okay ဒါလေးကိုဖတ်ကြည့်အောင်နော် school rules in the past schools generally had more rules and if you broke the rules you were punished at my school for example
Pupils sometimes had to stay behind and write an essay. I used to get into trouble for wearing lipstick. အရင်တော့ဆိုလို့ရှိရင်ပေါ့နော်ကျောင်းနေရဆိုလို့ရှိရင်တဲ့ပုံမှန်အားဖြင့်စီကံနေအများကြီးရှိတယ်ပေါ့နော်နင်စီကံချိုးဖောက်လိုက်ပြီဆိုတာနဲ့နင်ကအပြစ်ပေးခံရတယ်နော် well punished ဆိုတော့နင်ကအပြစ်ပေးခံခဲ့ရတယ်ပေါ့နော်ငါကျောင်းမှာဆိုလို့ရှိရင်တော့ဥပမာအားဖြင့်ဆိုလို့ရှိရင်တဲ့ကျောင်းသားကျောင်းသူတွေကဆိုလို့ရှိရင်အပြစ်လုပ်တယ်ဆိုလို့ရှိရင်ပေါ့နော်အနောက်မှာနေရပြီးတော့အစေးရေးရတယ်တဲ့ငါလဲတဲ့ဒီပြဿနာတက်ဖူးတယ်တဲ့ဘာလို့လဲ lipstick နော်ဒီနှာခမ်းကြီးဆိုလို့တဲ့နောက်ဆက်သွားအောင်နော် I remember we have to call the male teachers sir and female teachers miss and we have to wear a horrible uniform nowadays the atmosphere is more relaxed older pupils can often dress the way they want as long as they are reasonably smart and the teachers are not as strict ငါတိတလောက်ကတော့ဗောနော်ငါတို့တွေကဆိုလို့ရှိရင်ဒီယောက်ျားလေးဆရာတွေကို sir လို့ခေါ်ပြီးတော့မိန်းမဆရာမတွေကိုကြတော့ miss လို့ခေါ်ရတယ်ပြီးတော့ငါတို့ဒီစိတ်ညစ်စရာကောင်းတဲ့ဟိုကျောင်းဝတ်စုံကြီးတွေဝတ်ရတယ်ဗောနော်အခုခေတ်မှာတော့တဲ့အခုဆိုလို့ရှိရင်တော့ဗောနော်ဒီပတ်ဝန်းကျင်ဒီအခြေအနေ atmosphere လေးอ่ะဗောနော်ပို့ပြီးတော့တတန်းတတရှိလာတယ်ဗောနော်ပို့ပြီးတော့အဆင်ပြေလာတယ်ဗောနော်အရင်ကလို့အရင်မတင်ကျက်နေတော့ပေါ့နော်ကျောင်းသားကျောင်းသူအသက်နည်းနည်းကြီးတဲ့ကျောင်းသားကျောင်းသူတွေဆိုလို့ရှိရင်เนาะသူတို့ဝတ်ချင်တာဝတ်လို့ရတယ်ဟို smart ကြနေပြီးတော့ပေါ့နော်ပြီးတော့ဆရာမတွေကဆိုလို့ရှိရင်ဆရာမတွေကဆိုလို့ရှိရင်လည်းအရန်ကြီးစီကံမတင်ကျက်တော့ဘူးတဲ့ဒါလေးတွေကတော့ဒီအပေါ်ကဟာလေးတွေကိုပြန်ရှင်းထားတာပေါ့နော်ဖတ်ကြည့်လို့ရပါတယ် Okay ဒါဆိုရင် exercise ကိုတစ်ချက်ကြည့်အောင်เนาะ32.1 match the words on the left with the words on the right เนาะဒီဘယ်ဘက်ကစာလုံးနေနဲ့ဒီညာဘက်ကဟာတွေကိုတွဲပေးရမှာဖြစ်တယ်32.2 complete the sentences about state schools in England เนาะဒီအင်္ဂလန်မှာရှိတဲ့အခြေခံကျောင်းတွေရဲ့အကြောင်းကိုဒီစာကြောင်းလေးတွေကိုဆက်ပြီးတော့ဖြည့်ပေးပါတဲ့number 1 when they are 3 children can go to school လဲ Nursery School ပေါ့နော်3နှစ်မှာကလေးတွေက Nursery School သွားတယ်ဆိုတာဒါအင်္ဂလန်မှာရှိတဲ့အကြောင်းတွေရဲ့အကြောင်းပေါ့နော်ခုနလေးလာပြီးသွားပြီ32.3 choose the correct word to complete the sentences sometimes both are correct နော်ဒီမှာတချို့စာကြောင်းတွေကတော့နှစ်ခုလုံးမှန်တယ်ပေါ့နော်ဒီ take လား do လားပေါ့နော်ဘယ်စာလုံးကမှန်လဲပေါ့နော်မှန်တယ်ဆိုလို့ရှိရင်မှန်တယ်ပေါ့ဟိုမပြုတ်ဆိုလို့ရှိရင်ရွေးပေးရမှာပေါ့နော်နောက်တစ်ခု32.4 complete the sentences เนาะစာကြောင်းတွေကိုဖြည့်ပေးရမယ် there were 3 terms in the school year 3ဆိုတော့ဘာဖြစ်နိုင်မလဲ school year เนาะကျောင်းတစ်နှစ်မှာဆိုတော့ဘယ်နှ term ရှိမလဲနောက်ဆုံးတစ်ခု over to you 32.5 Answer the questions about the education system in your country. If possible, compare your answers with someone else. เนาะဒီနေ့ရဲ့တိုင်းပြည်မှာရှိတဲ့ဒီပညာရေးစနစ်အကြောင်းကိုဖြေပေးပါတဲ့တက်နိုင်လို့ရှိရင်နေ့ရဲ့ဖြေကိုတခြားတယောက်တွေနဲ့ပေါ့နော်နိုင်ရှင်ကြည့်တဲ့ Number 1 Do you have state schools and private schools เนาะနင်တို့စီမှာဒီအခြေခံကျောင်းတွေနဲ့ဘယ်လိုခေါ်လဲပုဂ္ဂလိကကျောင်းတွေရှိလား Do all children have nursery education နော်ကလေးငယ်တွေအားလုံးအတွက်ဒီ nursery နော် nursery အမှုကြိုရှိလား When do children go to primary school and secondary school ဘယ်အချိန်မှာကလေးတွေကမူလတန်းကျောင်းနဲ့အလယ်တန်းကျောင်းကိုသွားကြလဲ Do all schools have the same terms နော်ကျောင်းတွေအကုန်လုံးကတူညီတဲ့ term ရှိလားပေါ့နော်ပညာterm တွေက2 term လား3 term လားတူပဲတစ်ခုနဲ့တစ်ခုတူလားပေါ့နော်အားလုံးကျောင်းတွေအားလုံးကတူတဲ့ terms တွေရှိလားတဲ့ When can children leave school ဘယ်အချိန်မှာကလေးတွေကအကြောင်းပြီးလဲ Do pupils normally have to wear a uniform or can they wear what they want เนาะကလေးတွေကတဲ့သူညီတဲ့ကျောင်းဝတ်စုံဝတ်ဆင်ရလားဒါမှမဟုတ်လို့ရှိရင်သူတို့ဝတ်ချင်တာဝတ်လို့ရလားကျမတို့မြန်မာပြည်ကတော့အစိမ်းအောင်เนาะAre teachers usually quite strict เนาะဒီဆရာမတွေကပုံမှန်အားဖြင့်စည်းကမ်းတင်းကျပ်ကြလားတော်တော်စည်းကမ်းတင်းကျပ်ကြလား
Is the atmosphere quite relaxed in most schools เนาะကျောင်းတော်တော်များများမှာဒီ atmosphere ပေါ့နော်ဒီပေါင်းဘယ်လိုခေါ်မလဲဒီပတ်ဝန်းကျင်အခြေအနေလေးတွေကပေါ့နော် relax ဖြစ်လားတဲ့တော်တော် relax ဖြစ်လားဒါမှမဟုတ်တင်းကျပ်နေလားပေါ့နော်အဲ့အခြေအနေလေးတွေကိုစဉ်းစားပြီးတော့ရေးပေးဖို့ဖြစ်ပါတယ် Okay that's all for today and see you next lesson bye thank you Hello happy Wednesday everyone Today let's discuss about studying English and taking exams unit 33 soအင်္ဂလိပ်စာကိုလေ့လာသင်ယူခြင်းနဲ့စာမိုးဝဲဖြည့်ဆို့ခြင်းဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ကျမတို့ဒီကနေ့လေ့လာသွားကြမှာဖြစ်ပါတယ်။ဆိုတော့ဒီမှာအပိုင်းနှစ်ပိုင်းရှိပါတယ်နော်။ပထမတစ်ခုကတော့ how they getting on နော်သူတို့ဘယ်လိုမျိုးစူးစမ်းနေလဲဘယ်လိုမျိုးတိုးတက်မှုရှိနေလဲပေါ့နော် part B ကတော့ examinations နော်စာမိုးဝဲများဖြစ်တယ်ဆိုတော့ကျမတို့ part A ကိုအရင်ဆုံးလေ့လာကြမယ် vocabs လေးတွေကိုအရင်ဆုံးကြည့်မယ်နော် how are they getting on နော်သူတို့ဘယ်လိုမျိုး progress ဖြစ်နေလဲဘယ်လိုမျိုးတိုးတက်နေလဲဘယ်လိုမျိုးစူးစမ်းနေလဲပေါ့နော် wide vocabulary ဆိုတာကစကားလုံးကျယ်ဝတာကိုပြောတာပေါ့နော် English vocabs တွေကိုများများသိတာကိုပြောတာပါ accurately ဆိုတာကတော့မှန်ကန်စွာနော်မှန်ကန်စွာပြောနိုင်တယ်မှန်ကန်စွာလုပ်နိုင်တယ်ပေါ့နော်ဒါမျိုးပေါ့ accurately လို့ခေါ်ပါတယ် fluent ကကြတော့ကျွမ်းကျင်တာနော် accent ကကြတော့ဗာလဲဒီအတန်ထွက်ကိုပြောတာပါ alphabet ကတော့ A ကနေ Z ပေါ့နော် A ကနေ Z အထိဒီ letters တွေကိုခေါ်ပါတယ် consonants ကြတော့ဒီ A ကနေ Z မှာမှ vowels မပါဘူးပေါ့နော် A E I O U ဆိုတဲ့ဒီ letters ၅ခုမပါဘဲနဲ့ကျန်တဲ့ letters တွေအားလုံးကို consonants လို့ခေါ်တယ် vowels ကြတော့ခုနပြောပြီးပြီ A E I O U ဆိုတဲ့ဒီ letter ၅ခုကို vowels လို့ခေါ်တယ်နော် making himself understood ကကြတော့တယောက်ယောက်ကိုနားလည်အောင်ပြောနိုင်တာနော်သူပြောတဲ့စကားကိုသူများနားလည်တယ်ပေါ့နော် increase ကကြတော့တိုးတက်တယ်မြင့်တက်တာ basic ကကြတော့ရိုးရိုးရှင်းရှင်းပဲပေါ့နော်ပုံမှန်လုံးဝအခြေခံကြတာ simple ဆိုတာကလည်းရိုးရှင်းတော့ willing to ကကြတော့ဆန္ဒရှိတယ်လုပ်ချင်တယ် experiment ကကြတော့စမ်းသပ်ချက်ပေါ့နော်get things wrong ဆိုတာကကြတော့အမှားเนาะမှားတာကိုပြောတာပါမှားလုပ်တယ်မှားတယ် pick things up ကြတော့တခုခုကိုအရင်အားထုတ်เสียမလို့ပဲနဲ့လွယ်လွယ်ကူကူသင်ယူနိုင်တာကိုခေါ်တာပါ has a good ear for language ကကြတော့အဲ့ဒီဘာသာစကားနဲ့ပတ်သက်ပြီးတော့ဗောနော်နားကောင်းတယ်ဗောပြောချင်တာဘာသာစကားနဲ့ပတ်သက်ပြီးတော့ဘယ်လိုခေါ်မလဲကောင်းကောင်းကြားနိုင်တယ်ကောင်းကောင်းနားလည်လွယ်တယ်ပြီးတော့ကောင်းကောင်း repeat လုပ်နိုင်တယ်เนาะဆိုတော့ဒီမှာဒါလေးကိုဖတ်ကြည့်အောင်เนาะ Part A How are they getting on This is what Nastia an English teacher thinks about some of her students เนาะဒီအကြောင်းအရာတွေကတော့ဒီ English ဆရာမတယောက်ဖြစ်တဲ့ Nastia ရဲ့သူ့ရဲ့တပည့်တွေနဲ့ပတ်သက်ပြီးတော့ဗောနော်တွေးထားတဲ့ဟာထင်တဲ့အရာဗောနော်ပထမတစ်ခု Jade has a wide vocabulary and speaks very accurately, but she needs to practice her speaking more in order to become more fluent. Jade ကတော့ vocabulary ကျွယ်ဝတယ် vocabs ကျွယ်ဝတယ်ပြီးတော့မှန်မှန်ကန်ကန်အမှားမပါဘဲနဲ့ပြောနိုင်တယ်ပေါ့နော်အင်္ဂလိပ်စာကိုဒါပေမဲ့သူကစကားပြောဆိုတဲ့အခါမှာပို့ပြီးတော့လေ့ကျင့်ဖို့လိုတယ်တဲ့ဘာလို့လဲဆိုတော့ပေါ့နော်ဒီကျွမ်းကျင်ပြောနိုင်ဖို့အတွက်ပေါ့နော်ပို့ပြီးတော့စကားပြောမှာလေ့ကျင့်ဖို့လိုတယ်တဲ့ဒီမှာဆိုလို့ရှိရင်ဘာပြောလဲဆိုတော့ကျွမ်းကျင်သူဘာပြောထားလဲဆိုရှင် able to speak naturally without stopping เนาะစကားတစ်ခုကိုပြောတဲ့အခါမှာပေါ့နော်တဘာဝဆန်ဆန်ပြောနိုင်တာပေါ့နော်ခဏခဏမရက်နေပဲပေါ့နော်အဲ့လိုကျွမ်းကျင်တဘာဝကြကြပြောနိုင်ဖို့အတွက်ပို့ပြီးတော့ပြောဆို speaking ကိုလေ့ကျင့်ဖို့လိုတယ်တဲ့နောက်တစ်ယောက် Angel is quite fluent but his accent is not very good in particular he has problems with certain consonants Angel ကတော့တော်တော်လေးကိုကျွမ်းကျင်တယ်ဒါပေမဲ့သူ့ရဲ့အတန်ထွက်ကတော့ဗောနော်အယမ်းမကောင်းဘူးတဲ့ပုံမှန်ဖြစ်ဆိုလို့ရှိရင်ဗောနော်သူကဒီ
consonants တွေနဲ့ပတ်သက်ပြီးတော့ပြဿနာရှိတယ်ပေါ့နော် alphabets မဟုတ်ဘဲနဲ့တခြားကျန်တဲ့ letters တွေနဲ့ပတ်သက်ပြီးတော့သူမှာအခက်အခဲရှိတယ်ပေါ့နော် Joseph has no problem making himself understood, but he needs to increase his vocabulary because at the moment he's quite busy. Joseph ကကြတော့တဲ့ဒီသူများနားလည်အောင်ပြောတဲ့အခါမှာပြဿနာမရှိဘူးเนาะသူပြောတဲ့စကားသူများနားလည်နေတယ်ပေါ့เนาะသူများနားလည်အောင်ပြောနိုင်တယ်ဒါပေမဲ့သူ့ရဲ့ vocabs မှာစကားလုံးတွေနဲ့ပတ်သက်ပြီးတော့ပို့ပြီးတော့များများသိဖို့အတွက်ပေါ့เนาะလေ့ကျင့်ဖို့လိုတယ် he needs to increase เนาะသူ့ရဲ့ vocabulary ပို့ပြီးတော့များများသိဖို့အတွက်လုပ်ဖို့လိုတယ်ဘာလို့လဲဆိုတော့သူပြောတဲ့စကားတွေကဆိုလို့ရှိရင်ဘာဖြစ်လဲအရန်ကိုရိုးရှင်းတယ်အရန်ကိုအခြေခံကျနေတယ်ပေါ့เนาะအရန် basic ဖြစ်နေတယ်ဆိုတော့vocabulary မှာ increase ဖြစ်ဖို့လိုတယ်ပေါ့နော် Olga is always willing to experiment with language. For that reason, she sometimes gets things wrong, but she learns from her mistakes and she's making a lot of progress. ဘာပြောလဲ Olga ကတော့တဲ့ဒီမျိုးပေါ့နော်ဘာသာစကားနဲ့ပတ်သက်ပြီးတော့ပေါ့နော်စမ်းသပ်ချင်တယ်ဆန္ဒရှိတယ်ပေါ့နော်အဲ့တော့တခါတလေကျတော့သူပြောလိုက်တဲ့ဟာတွေကတခါတလေမှားတယ်ပေါ့နော်အမားတွေပါသွားတယ်ဒါပေမဲ့သူကသူမရဲ့အမားကနေပြီးတော့ပြန်ပြီးတော့သင်ယူပြီးတော့အရန်ကိုတိုးတက်အောင်သူလုပ်နေတယ်သူတိုးတက်နေတယ်ပေါ့နော်သူရဲ့အင်္ဂလိပ်စာလေ့လာမှုကနောက်ဆုံးတစ်ယောက် Andres is a fantastic language learner he picks things up very quickly and he has a good ear for language ဆိုတော့ Andrea ကတော့တကယ်ကို language နဲ့ပတ်သက်ပြီးတော့ပေါ့နော်အရန်ကိုတော်တဲ့လူတစ်ယောက်ပေါ့နော်သင်ယူသူတစ်ယောက်ပေါ့သူကဒီ language တွေနဲ့ပတ်သက်ပြီးတော့လွယ်လွယ်ကူကူမြန်မြန်ဆန်ဆန် pick လုပ်နိုင်တယ်မြန်မြန်ဆန်ဆန်သင်ယူနိုင်တယ်သူ့မှာလည်းဒီ language နဲ့ပတ်သက်ပြီးတော့ပေါ့နော် good ear ရှိတယ်ပေါ့နော်ကြားနိုင်ကောင်းကောင်းပြတ်ပြတ်တတ်ကြားနိုင်တယ်repeat လုပ်နိုင်တယ်ပြီးတော့နားလည်တယ်နော်ဒီ sound အတန်တွေစကားလုံးတွေကိုပေါ့နော်ဆိုတော့ဒီမှာက common mistakes လေးကိုကြည့်အောင် we use adjectives with nouns and adverbs with verbs နော်ဒီ adjective ကိုတော့ noun နဲ့တွဲပြီးတော့ adverb ကိုကြတော့ဒီ verb နဲ့တွဲတယ်ပေါ့နော် verb ရဲ့နောက်မှာ adverb လိုက်တယ်ဒီ adjective ရဲ့နောက်မှာ noun လိုက်တယ်ပေါ့နော် he's a fluent speaker not he's a fluently speaker he speaks accurately not she speaks accurate I need to speak English well no not I need to speak English good เนาะဒီမှာ fluent speaker လို့ပြောတယ် fluently speaker မပြောဘူးဒီလား adjective ရဲ့နောက်မှာ noun လိုက်တယ် speaks accurately speaks accurate လို့မပြောဘူးเนาะ verb ရဲ့နောက်မှာဗာလိုက်လဲ adverb လိုက်တယ်ပြီးတော့ English well နဲ့သုံးတယ်ပေါ့နော် he speak English well I need to speak English well နဲ့သုံးတယ် good နဲ့မသုံးဘူးတဲ့ part B ကိုဆက်သွားပါမယ်နော် examinations စာမေးပွဲများ take exam ဆိုတာကတော့စာမေးပွဲဖြေတာပါ do exam ဆိုတာလည်းစာမေးပွဲဖြေတာပါပဲဆိုတော့ take exam ဒါမှမဟုတ်လို့ရှင် do exam နဲ့သုံးလို့ရတယ် pass ကကြတော့အောင်မြင်တယ် fail ကကြတော့ကြာရှုံးတယ် retake ကကြတော့ဘာဖြစ်လဲပြန်လဲပြီးတော့ဖြေဆိုရတာကိုပြောတာเนาะပြန်လုပ်လာတာ hard work ကကြတော့ခက်ခဲတဲ့အလုပ်ပေါ့ doing his best ကကြတော့သူ့အတတ်နိုင်ဆုံးအကောင်းဆုံးလုပ်တယ်ပေါ့နော် candidate ကကြတော့စာမေးပွဲဖြေဆိုတဲ့လူပြောတာ grade ကကြတော့ဒီအမှတ်အဆင့်ပေါ့နော် do well ကကြတော့ကောင်းကောင်းလုပ်တယ် get through ကကြတော့ပြီးသွားတယ်ပေါ့နော်ပြီးတယ် finish နဲ့တူတူပါပဲเนาะ revision ဆိုတာကြတော့ပြန်ပြီးတော့လေ့လာတာလေ့ကျင့်တာကိုပြောတာပါ exam preparation ဆိုတာကတော့ဘာဖြစ်လဲစာမေးပွဲအတွက်ပြင်ဆင်ခြင်းပေါ့ do or write an essay เนาะ essay ဆိုတာကတော့ဒီ topic တစ်ခုပေါ့နော်ခေါင်းစဉ်တစ်ခုပေါ်မူတည်ပြီးတော့အောက်မှာစာပိုက်တွေနဲ့ရေးရတာကိုပြောတာဖြစ်တယ်ပေါ့နော်သူ့ကိုရေးတာကို do an essay လို့ပြောသလို write an essay လို့လည်းသုံးပါတယ် work on ကြတော့တစ်ခုခုပေါ်မှာ focus လုပ်ပြီးတော့focus ထားပြီးတော့ပေါ့နော်အဲ့မှာလုပ်တာကိုပြောတာပါဆိုတော့ဒီမှာ language help ကိုအရင်ကြည့်အောင်နော် you can take or do an exam not make an exam if you are successful and do well you pass if you are not successful and do badly you fail before taking an exam you revise for the exam
Sometimes you can also retake an exam ဆိုတော့ somewhere ဖြေတာကို take တော့မဟုတ် do နဲ့သုံးတယ် make နဲ့မသုံးဘူးပြီးတော့နင်အောင်မြင်စွာနဲ့ကောင်းကောင်းလုပ်နိုင်တယ်ဆိုလို့ရှိရင်တော့အောင်မယ်ပေါ့နော်နင်အောင်မြင်စွာမလုပ်နိုင်ဘူးခြေနေစိုးမယ်ဆိုလို့ရှိရင်တော့ကြာမယ်ပေါ့နော်စာမိုးမပြေဆိုခင်မှာဘာဖြစ်လဲစာမိုးဘွဲအတွက်ပြင်ဆင်ရမယ်တခါတလေကြတော့နင်အဲ့စာမိုးဘွဲကိုပြန်ပြီးတော့ပြေဆိုရနိုင်တယ်ပေါ့နော်ဆိုတော့ဒီမှာစာပိုက်လေးကိုဖတ်ကြည့်အောင် My students are taking the Cambridge exam first exam in June and for some of them it will be hard work I think Angel might fail but he's doing his best so with a bit of luck he might pass I expect most of the others to pass Andres is a strong candidate and I'm sure he will get a good grade I think Jade and Olga will also do well. ငါရဲ့ကျောင်းသားတွေကဆိုလို့ရှိရင်ဒီ Cambridge English exam ကိုပေါ့နော်ဖြေဆိုကြမှာဖြစ်တယ်တဲ့ပထမ exam ကတော့ June မှာဖြစ်တယ်ပေါ့နော်သူတို့တွေတချို့တော့သူတို့အတွက်ကတော့ပေါ့နော်အဲ့ဒါကခက်ခဲမယ်Angel ကတော့တဲ့ငါထင်တာပေါ့နော် Angel ကတော့ကြနိုင်တယ်ပေါ့ဒါပေမဲ့သူအကောင်းဆုံးစူးစမ်းနေတယ်ဆိုတော့ကံကောင်းရင်တော့သူအောင်ပါပါငါတခြားလူတွေကိုလည်းအောင်ဖို့အတွက်မျှော်လင့်တယ်ပေါ့နော်အန်ဒရီကလည်းတကယ်ကိုတော်တဲ့ပေါ့နော်စာမွေးဖြစ်ဆိုရလူတယောက်ပေါ့နော်ငါတေးကြတယ်သူကတော့အမှတ်တွေကောင်းကောင်းရမှာပဲတဲ့ပြီးတော့တဲ့ငါထင်တာဂျိတ်နဲ့အိုဂါလည်းကောင်းကောင်းလုပ်နိုင်မှာပါတဲ့ At that moment I'm trying to get through the course book so that we can do some revision I think the most important thing is to do some exam preparation Today I want the students to do or write an essay. Most of them still find it difficult to write accurately, so I need to work on that with them. ဆိုတော့အခုလောလောဆယ်မှာတော့ငါဒီ course book ပေါ့နော်ဒီစာအုပ်လေ့ကျင့်ခန်းစာအုပ်ပေါ့နော်ဒီလက်ကင်စာအုပ်ပေါ့အဲ့ဒါကိုပြီးဖို့အတွက်စူးစမ်းနေတယ်တဲ့အဲ့ဆိုလို့ရှိရင်တော့ငါတို့ပြန်ပြီးတော့ revision လုပ်လို့ရမယ်ပေါ့နော်ငါထင်တာတော့တဲ့ဒီအရေးကြီးဆုံးကတော့ဒီ exam အတွက်ပြင်ဆင်ခြင်းပဲဖြစ်တယ်ပေါ့နော်အခုဒီနေ့တဲ့ငါရဲ့တောင်းသားတွေကိုငါ essay ရေးစေချင်တယ်တဲ့ဆိုတော့သူတို့တွေကတော်တော်များများတော့တဲ့ဒီမှန်မှန်ကန်ကန်ရေးဖို့အတွက်ပေါ့နော်ခက်ခဲရှိတယ်အဲ့အကြောင်းပေါ့နော်ငါသူတို့နဲ့ဒီ essay ရေးတဲ့နေရာမှာပေါ့နော် on that ဆိုတော့ work on that with them ဆိုတာ work on that ဆိုတာဒီ essay ရေးတာကိုပြန်ပြောတာเนาะငါ essay သူတို့နဲ့ essay ရေးခြင်းကိုပို့ပြီးတော့လုပ်ဖို့လိုအပ်တယ်ပေါ့เนาะ okay ဒါဆိုလို့ရှိရင်တော့အဆင်ပြေမယ်ထင်ပါတယ်เนาะ exercise ကလေးကိုကြည့်အောင် 33.1 Choose the correct word to complete the sentences sometimes both are correct เนาะဒီမှာစာလုံးနှလုံးရှိတယ်အဲ့ဒီကနေပြီးမှန်ကန်တဲ့ဟာကိုယူပေးရမှာဖြစ်တယ်ပေါ့เนาะတခါတလေကြာနှစ်ခုလုံးမှန်နိုင်တယ်တဲ့33.2 Complete the sentences เนาะစာကြောင်းတွေကိုဖြည့်ပေးပါ The first letter has been given to help you ပထမဆုံး letter ကတော့เนาะနင့်ကိုကူညီပေးလိမ့်မယ်တဲ့ပူလွယ်ကူစေမယ်ပေါ့เนาะဆိုတော့ဒီ A မှာပါရေးထားလဲ There are 26 letters in the နော် A နဲ့စထားတယ်ဆိုတော့ဘယ်မှာလဲ alphabet ဟောနော်ဒီ A ကနေ Z ထိထဲမှာ26 letters ရှိတယ် 33.3 Rewrite the sentences on the left starting with the words given keep a similar meaning နော်ဒီဘယ်ဘက်မှာရှိတဲ့စာကြောင်းကိုပြန်ရေးပေးရမယ်ပေါ့နော်ဒါပေမဲ့ဘယ်လိုဖြစ်မလဲအဓိပ္ပာယ်တူတူပြန်ရေးပေးရမယ်ဒါပေမဲ့ different word ပေါ့နော်စာလုံးနည်းနည်းကွဲမယ်ပေါ့နော်ဥပမာဆိုလို့ရှိရင် can you retake the exam ဒါမှမဟုတ်လို့ရှိရင် can you do the exam again ပေါ့နော်ပြန်ပြီးတော့အဓိပ္ပာယ်တူနေရမယ်ပေါ့နော်နောက်တစ်ခု complete the dialogues နော်ဒီစကားဆက်တွေကိုစကားပြောလေးတွေကိုဖြည့်ပေးရမယ်do you think Natasha will do well yes I'm sure she will ဘာဖြစ်မလဲ pass the exam လို့မျိုးပေါ့နော် over to you ကြတော့ဒီမှာ answer the questions if possible as someone else the same question မိကုန်းတွေကိုဖြည့်ပေးပါတက်နိုင်လို့ရှိရင်တယောက်ယောက်ကိုဒီမိကုန်းတွေကိုမေးပေါ့နော် do you think you can make yourself understood နော်နင်ထင်လားပေါ့နော်နင်
ကိုနားလဲအောင်လုပ်နိုင်တာပေါ့ဒါမှမဟုတ်ရှင်ကိုပြောတဲ့စကားလုံးကိုသူများနားလဲအောင်ပြောနိုင်လားပေါ့နော်အဲ့မျိုးပေါ့ပြီးတော့ do you think you have a strong accent နော်နေ့မှာဘာဖြစ်လဲစကားလုံးပြပြတတ်တာပေါ့နော်ကောင်းကောင်းမွန်မွန်ပြောနိုင်လားပေါ့အတန်မှန်ကန်ပြောနိုင်လားပေါ့နော် do you think you are quite accurate နော်နင်ထင်လားတဲ့နင်ကတော်တော်လေးစကားလုံးတွေကိုမှန်အောင်ပြောနိုင်လားပေါ့နော်အမှားမပါဘဲနဲ့ပေါ့ Do you think you are quite fluent နင်ကျွမ်းကျင်ပြောနိုင်လားကျွမ်းကျင်လုပ်နိုင်လားပေါ့နော်ဒီ language နဲ့ပတ်သက်ပြီးတော့ Do you think you have a wide vocabulary နင်မှာစကားလုံးကြွယ်ဝရှိလား Do you think you have a good ear for language နော်နင်ကဒီ language နဲ့ပတ်သက်ပြီးတော့ good ear ရှိလားပေါ့ Do you think you pick things up quickly နော်နင် effort လုပ်စရာမလိုဘဲနဲ့ပေါ့နော်လွယ် pick လုပ်နိုင်လား Do you think you often experiment with new language နော်နင်ထင်လားတဲ့နင်ဒီဘာသာစကားအသစ်တွေနဲ့ပတ်သက်ပြီးတော့နင်မကြာခဏexperiment လုပ်လားပေါ့နော်ဒီစမ်းသပ်တာတွေရှိလားတဲ့ဆိုတော့ဒါလေးတွေဖြည့်ကြည့်ဖို့လိုပါတယ် Okay guys that's all for today and see you next lesson bye Hello good day everyone so today let's proceed to unit 34 university education တက္ကသိုလ်ပညာရေးပေါ့နော်ဆိုတော့ဒီမှာကျမတို့အပိုင်း၃ပိုင်းကိုတွေ့ရမှာဖြစ်တယ်ပထမဆုံးတစ်ခုကတော့ subjects ဘာသာရပ်တွေနောက်တစ်ခုကတော့ studying at university တက္ကသိုလ်မှာပညာသင်ယူခြင်းနဲ့နောက်ဆုံးတစ်ခုကတော့ postgraduate degrees ဒီ master ဘွဲ့တွေပေါ့နော်ဘွဲ့လွန်ဘွဲ့တွေကိုပြောတာဖြစ်ပါတယ်ဆိုတော့ part A subjects ကိုအရင်ဆုံးလေ့လာကြမယ်နော်You can do or you can study these subjects at university, but not always at school. ဆိုတော့ဘာပြောတာလဲဒီဘာသာရပ်တွေကိုတဲ့နင်တက္ကသိုလ်မှာသင်ယူလို့ရတယ်တဲ့ဒါပေမဲ့ကျောင်းမှာတော့မရဘူးတဲ့ဆိုတော့ဘာသာရပ်တွေလဲကြည့်အောင် medicine ဆိုတော့ဆေးပညာဆိုတော့to become a doctor เนาะဆရာဝန်တယောက်ဖြစ်ဖို့အတွက်ဒီဆေးပညာတွေလေ့လာရမယ် engineering engineer ပေါ့နော် to become an engineer economics ဘောဂဗေဒပေါ့နော် to become an economist business studies to become a businessman or businesswoman and go into business ဆိုတော့ဒီဟာစီးပွားရေးနဲ့ပတ်သက်တာပေါ့နော်စီးပွားလုပ်မဲ့သူတွေဒါကိုလေ့လာရမယ် law to become a lawyer ရှေ့နေပေါ့နော်ရှေ့နေဖြစ်ဖို့အတွက်ဥပဒေပညာလေ့လာရမယ် architecture to become an architect ဒီပိတုကာပညာပေါ့နော် psychology to become a psychologist เนาะစိတ်ပညာเนาะစိတ်ပညာရှင်ဖြစ်ဖို့အတွက်စိတ်ပညာကိုလေ့လာရမယ်ဆိုတော့ဒါတွေကအဓိက profession တွေပေါ့နော် subjects တွေဖြစ်တယ်ဆိုတော့ part B လေးကိုဆက်ကြည့်မယ်နော် studying at university တက္ကသိုလ်မှာပညာသင်ယူခြင်း qualification ဆိုတာကတော့ဒီအရေးအချင်းကိုပြောတာဖြစ်တယ်နော် grades ဆိုတာကအမှတ်တွေအစစ်နေနော် get a place ဆိုတာကတနေရာမှာနေရာရ study for ဆိုတာတစ်ခုခုအတွက်လေ့လာသင်ယူတာကိုပြောတာ do a degree ဆိုတာကတော့ဒီဘွဲ့ရအောင်လုပ်တာပေါ့နော်ကျောင်းတက်တာဘွဲ့ရအောင်လုပ်တာကိုပြောတာပါ certificate ဆိုတာကတော့အောင်လက်မှတ်နော် lecturers ဆိုတာကဘာလဲတက္ကသိုလ်မှာစာသင်တဲ့ဆရာတွေကထိကလို့ခေါ်မှာပေါ့နော် professor ဆိုတာကတော့ lecturer ထက် senior ကြတယ်เนาะသူတို့ကိုပါမောက္ခလို့ပြောတယ် arts ဆိုတာကတော့ဝိဇ္ဇာပညာဖြစ်တယ် library ဘာလဲစာကြည့်တိုက်เนาะ essays ဆိုတာကပြီးခဲ့တဲ့ lesson မှာလည်းပြောပြီးပြီဘာလဲtopic တစ်ခုကို focus ထားပြီးတော့အဲ့ topic နဲ့ဆိုင်တဲ့အကြောင်းအရာတွေကိုအောက်မှာအပိုက်တွေနဲ့ရေးရတာဖြစ်တယ်เนาะ science ဆိုတာကတော့သိပ္ပံပညာဖြစ်တယ် laboratory ဆိုတာကဘယ်လိုကစမ်းသပ်ခန်းဟုတ်လား lab နဲ့တူတူပဲပေါ့เนาะ okay ဆိုတော့ဒီမှာဒီစာပိုက်လေးကိုဖတ်ကြည့်အောင်เนาะ studying at university some students go to university because they enjoy studying others just want a qualification first however you have to get good grades in your final school exams to get a place at many universities you can then study for or do a degree if you complete the course successfully
you get your degree and receive a certificate. In the UK, most degree courses last 3 years, although some take longer, example medicine or law. ဆိုတော့ဒီမှာတချို့ကျောင်းသားတွေကတဲ့တက္ကသိုလ်ကိုတဲ့ဒီစာသင်ယူရတာနှစ်သက်လို့သွားကြတယ်တက်ကြတယ်ပေါ့နော်ဒါပေမဲ့တချို့တွေကတော့အရေးချင်းပညာရေးချင်းတစ်ခုခုပေါ့နော်အဲ့ဒါကိုပဲလိုချင်ကြတယ်တဲ့ပထမတော့တဲ့ဘာပဲဖြစ်ဖြစ်နင်ဒီကျောင်းမှာပေါ့နော်ကျောင်းရဲ့နောက်ဆုံးစာမှုပွဲမှာအမှတ်ကောင်းဖို့လိုတယ်ပေါ့နော်ဘာဖြစ်လို့လဲဒီတက္ကသိုလ်တော်တော်များများမှာနေရာရဖို့အတွက်ကျောင်းရဲ့နောက်ဆုံးစာမှုပွဲမှာအမှတ်ကောင်းရဖို့လိုတယ်ပြီးတဲ့နောက်မှာနင်ဒီဆက်ပြီးတော့ပေါ့နော်ဘွဲရအောင်လုပ်လို့ရတယ်ပြီးတော့နင်ဒီ course တွေကိုအောင်မြင်နဲ့ပြီးသွားပြီဆိုလို့ရှိရင်တော့တဲ့နင်ဘာဖြစ်လဲဒီဘွဲရမယ်ပြီးတော့အောင်လက်မှတ်ကိုရမယ် UK မှာတော့တဲ့ degree တော်တော်များများပေါ့ဆိုလို့ရှိရင်3နှစ်လောက်တက်ရတယ်ပေါ့နော်တချို့ကတော့3နှစ်တက်ကြတယ်ဥပမာစေပညာတို့လိုဥပဒေတို့လိုဟာမျိုးတွေပေါ့တဲ့ Teachers at university are usually called lecturers, and most of them teaching is done through lectures. The most senior lecturers have the title professor. Students doing art subjects, example English or history, will spend time working in the library and writing essays. Students doing science degrees, example physics or chemistry, will probably spend a lot of their time working in a laboratory or lab. ဆိုတော့ဒီတက္ကသိုလ်မှာသင်ကြားနေတဲ့ဆရာတွေကို lecturers လို့ခေါ်တယ်ကတိကလို့ခေါ်တယ်တဲ့သူတို့ရဲ့သင်ကြားမှုတွေကဆိုလို့ရှိရင် lecture ပေးရတာနဲ့ဆုံးများတယ်ပေါ့နော်ပြီးတော့သူတို့တက် senior ကြားတဲ့lecturer တွေ senior lecturer ထက် senior ကြားတဲ့သူတွေကိုကြတော့ပါမောက္ခနော် professor လို့ခေါ်တယ်တဲ့ဝိဇ္ဇာပညာရဲ့ဝိဇ္ဇာ subject ဘာသာရပ်တွေကိုပေါ့နော်လေ့လာနေတဲ့သူတွေကိုဥပမာ English တို့ history တို့လိုမျိုးပေါ့နော်သမိုင်းတို့ English တို့လိုမျိုးကိုလေ့လာနေတဲ့သူတွေကတော့တဲ့သူတို့ရဲ့အချိန်တော်တော်များများကိုစာကြည့်တိုက်မှာကုံဆုံးပြီးတော့အမှ essay တွေရေးရတယ်ပေါ့နော်ပြီးတော့ဒီသိပ္ပံပညာရပ်ဥပမာဒီ physics တို့လို chemistry တို့လိုမျိုးเนาะဓာတုဗေဒတို့ယူပဗေဒလားအဲ့ဒါမျိုးတွေကိုလေ့လာသင်ကြားနေတဲ့သူတွေကတော့တဲ့သူတို့ရဲ့အချိန်တော်တော်များများကိုဒီ laboratory မှာပေါ့เนาะဒီစမ်းသပ်ခန်းပေါ့เนาะ lab မှာကုံဆုံးရတယ်တဲ့ဆိုတော့ဒါကဒီမှာ library ဆိုတာကဒီလူက library မှာလုပ်နေစာကြည့်နေတဲ့လူပေါ့เนาะဒါက laboratory เนาะသူကတော့ဒီစမ်းသပ်ခန်းမှာလုပ်နေတဲ့လူဖြစ်တယ်ဆိုတော့ဒီမှာ language help ကိုကြည့်အောင်เนาะ noun ရယ် verb ရယ် adjective ရယ်เนาะဘယ်လိုခွဲထားလဲ qualification ဆိုတာက noun qualifying ဖြစ်တယ်ဆိုတာက verb qualified ကကြတော့ adjective เนาะ success noun succeed ပြီးတော့successful เนาะဒါက verb တွေ noun တွေနဲ့ adjective တွေခွဲပြပြီးတော့သုံးထားတဲ့ပုံမျိုးလေးတွေကိုပြထားတာဖြစ်တယ် okay ဒါဆိုရင် part C ကိုဆက်သွားမယ်เนาะ postgraduate degrees เนาะခုနကပြောပြီးပြီဘွဲလွန်နေဖြစ်တယ်เนาะဒီဘယ်လိုခေါ်မလဲ master ဘွဲတွေပေါ့เนาะ undergraduate ဆိုတာကဒီပထမဆုံးပေါ့เนาะကျောင်းပြီးတာနဲ့ကျောင်းဆိုတာကဒီအခြေခံပညာရေးပေါ့เนาะအဲ့ဒါပြီးတာနဲ့ဘွဲအတွက်ကိုပညာစီးပူးနေတဲ့လူတွေဘွဲပထမဆုံးဘွဲယူဖို့အတွက်လုပ်နေတဲ့ကျောင်းသားတွေကို undergraduate လို့ခေါ်တယ် graduates ကကြတော့ဒီဘွဲရတွေကိုပြောတာဖြစ်တယ်เนาะအနည်းဆုံး degree တစ်ခုရှိပြီးသား go on to do ကြတော့တစ်ခုခုရှေ့အနာဂတ်မှာတစ်ခုခုလုပ်ဖို့ရန်အတွက်ရှိရပါတော့တစ်ခုခုလုပ်တာကိုပြောတာဖြစ်တယ် postgraduate degree ဆိုတာကဒီပုံမှာလည်းပြောပြီးပြီဒီဟိုပါပေါ့ master အတွက် master เนาะဒီဘွဲလွန်ဒီဘွဲတွေကိုပြောတာဖြစ်တယ် do research ကကြတော့သူတေသနာလုပ်တာဖြစ်တယ်ဆိုတော့ဒါလေးကိုဖတ်ကြည့်အောင်เนาะWhen students are doing their first degree, they are called undergraduates. When they complete their degree, they are graduates. Some graduates go on to do a master's. Example, in the UK, an MA Master of Arts or MSc Master of Science. These are called postgraduate degrees. The longest one is a PhD, Doctor of Philosophy, where students do research
for at least 3 years ဆိုတော့ဒီကျောင်းသားတွေပေါ့နော်သူတို့ရဲ့ပထမဆုံး degree အတွက်ပထမဆုံးဘွဲ့အတွက်လုပ်နေတဲ့ကျောင်းသားကျောင်းသူတွေကို undergraduates လို့ခေါ်တယ်တဲ့ပြီးတော့သူတို့ရဲ့ပထမဆုံးသူတို့ရဲ့ degree เนาะဘွဲ့ရသွားပြီဆိုလို့ရှိရင်သူတို့က graduates ဖြစ်သွားတယ်သူတို့ graduates လို့ခေါ်တယ်ပြီးတော့ဆက်ပြီးတော့ပေါ့နော်ရှေ့မှာဆက်ပြီးတော့ထပ်တင်တယ်ဆိုလို့ရှိရင် graduates ပြီးတော့နောက်ထပ်တက်တာ master ပေါ့နော်ဒီဘွဲ့လွန်ထပ်တက်တယ်ဥပမာဆိုလို့ရှိရင် UK မှာဆိုလို့ရှိရင်ပေါ့နော် MA ဆိုလို့ရှိရင် Master of Arts MSc ဆိုလို့ရှိရင် Master of Science เนาะMED ဆိုလို့ရှိရင် Master of Education အဲ့လိုမျိုးတွေပေါ့နော်အဲ့မျိုးတွေရှိတယ်တဲ့အဲ့ဒါတွေဆက်တက်လို့ရတယ်ပေါ့နော် graduate ပြီးတာနဲ့ဘွဲ့မရဘဲနဲ့ master ကူးလို့မရဘူးလေเนาะပြီးတော့ these are called postgraduate degrees เนาะဒါမျိုးတွေကိုကြတော့ postgraduate degrees လို့ခေါ်တယ်တဲ့ပြီးတော့အရှည်ဆုံးเนาะသင်ကြားရတဲ့ဟာတခုက PhD ပေါ့နော် Doctor ဖြစ်သွားပြီเนาะ Doctor of Philosophy အဲ့မှာကျောင်းသားကျောင်းသူတွေကဥပဒေသနာတွေလုပ်ရတယ်ပေါ့နော်အနည်းဆုံး3နှစ်လောက်ကြာတယ်ပေါ့ detail ပေါ့နော် do research ဆိုတာ make a detailed study of one particular subject ဘာသာရပ်တစ်ခုခုကိုတိတိကျကျအသေးစိတ်လေ့လာပြီးတော့သူတည်တနာလုပ်တာအောင်လုပ်ရတယ်ပေါ့နော် PhD တက်တဲ့လူတွေကဆိုတော့ဒါဆိုလို့ရှိရင်ဒီ university ရဲ့တက္ကသိုလ်ပညာရေးကိုနားလည်ပြီးဖြစ်ပါတယ်เนาะကျမတို့ exercise ကလေးတွေစကြည့်အောင် 34.1 complete the sentences စာကြောင်းတွေကိုဖြည့်စွက်ပေးရမယ် to become a psychologist you need to study psychology เนาะ psychologist ဖြစ်ဖို့အတွက် psychology ကို study လုပ်ရမယ် 34.2 put the sentences in the correct order เนาะဒီစာကြောင်းတွေကိုဖတ်ပြီးတော့သူတို့နဲ့အစီအစဉ်တကျနံပါတ်ပြန်တက်ပေးရမယ်เนาะဘယ်ဟာအရင်ဆုံးလာလဲပေါ့ပြီးတော့ 34.3 are the sentences about English universities true or false if a sentence is false correct it ဒီစာကြောင်းတွေကအင်္ဂလိပ်တက္ကသိုလ်တွေနဲ့ပတ်သက်တာတွေပေါ့နော်အဲ့ဒါတွေကမှန်လားမှားလားတဲ့မှားတယ်ဆိုလို့ရှိရင်မှန်ပြင်ပေးတဲ့ the teachers are all called professors နော်စာသင်တဲ့ဆရာတွေနော်ဆရာဆရာမတွေအားလုံး professor လို့ခေါ်လားဆိုမခေါ်ဘူးလေနော် false most teachers are called lecturers နော်ဒါ university မှာပြနေတဲ့အခေါ်အဝေါ်တွေကိုပြောတာဖြစ်တယ် okay 34.3 complete the text နော်ဒီဟာကိုဖြည့်စွက်ပေးရမယ်နောက်ဆုံးတစ်ခုကတော့ over to you answer the questions if possible compare your answers with someone else နော်ဒီမိကုန်းတွေကိုဖြည့်ပေးမယ်တန်နိုင်တယ်ဆိုလို့ရှိရင်စင်ပြေရင်နေ့ရက်အပြည့်ကိုသူများရဲ့ဟာတွေနဲ့နိုင်ရှင်ကြည့်တဲ့ဆိုတော့ number 1 do you need to pass exams before you can go to university in your country နေ့ရက်တိုင်းပြည်မှာပေါ့နော်တက္ကသိုလ်မတက်ခင်မှာနင်းစာမှုပွဲအောင်ဖို့လိုလားတဲ့ဆိုတော့မြန်မာပြည်မှာဘယ်လိုလဲလိုတာပေါ့နော် number 2 how long do most degrees courses last နော်ဒီဘွဲ့ပညာတော်တော်များများဘယ်လောက်ကြာလဲဆိုတော့မြန်မာပြည်မှာဆိုလို့ရှိရင်ပုံမှန်ဆိုလို့ရှိရင်3နှစ်သို့မဟုတ်4နှစ်ပေါ့နော် number 3 in England the first degree is called a BA or BSc what are they called in your country အင်္ဂလန်မှာတော့ဗောနော်သူတို့ရဲ့ပထမဆုံး degree ကို BA သို့မဟုတ် BSc လို့ခေါ်တယ်တဲ့နိုင်ငံမှာဘယ်လိုခေါ်လဲတဲ့ number 4 do you have similar postgraduate degrees in your country နေ့အတိုင်းပြည်မှာဒီလိုမျိုးပေါ့နော်ဒီ postgraduate degree တွေနဲ့ခက်ဆင်ဆင်ရှိလားတဲ့ဆိုတော့ do you get a certificate when you finish your degree နေ့ဘွဲ့ရတဲ့ဘွဲ့ degree ပြီးတဲ့အခါမှာပေါ့နော်နေ့ဘွဲ့လက်မှတ်ရလားဆိုရတာပေါ့နော်အောင်လက်မှတ်ရတာပေါ့ okay so let's start our lesson here and see you next time bye take care everyone hello everyone today let's explore about jobs unit 35 jobs ဆိုတော့အလုပ်အကိုင်တွေပေါ့နော်ဆိုတော့ဒီမှာကျမတို့အပိုင်း၄ပိုင်းကိုတွေ့မြင်ရမှာဖြစ်တယ် part A ကတော့ working with your hands နင်းလက်နဲ့ပေါ့နော်လက်နဲ့အလုပ်လုပ်ကိုင်ခြင်းပေါ့နောက်တစ်ခုက professions အသက်မွေးဝမ်းကြောင်းပညာများနောက်တစ်ခုက the medical profession ဒီဆေးဘက်ဆိုင်ရာအသက်မွေးဝမ်းကြောင်းပညာနဲ့နောက်ဆုံးတစ်ခုကတော့ the armed forces and the emergency services เนาะဒီကြီးရည်လေးတက်မတော်တွေနဲ့အရေးပေါ်ဝန်ဆောင်မှုတွေဖြစ်တယ်ဆိုတော့ဒီကနေ့လေ့လာရမယ့်ဟာတွေကကိုယ့်ပတ်ဝန်းကျင်မှာအတွေ့အများဆုံးအလုပ်ကိုင်
နေဖြစ်တယ်နော်ဆိုတော့ part A ကိုသွားရအောင် walking with your hands နော်နင်းလက်တွေနဲ့အလုပ်လုပ်ကင်ခြင်းဆိုဘာမျိုးအလုပ်တွေဖြစ်မလဲ brick ကတော့ဒီအုတ်ခဲကိုပြောတာနော် builder နော်သူတို့ကိုတိဆောက်တဲ့လူ builder လို့ခေါ်တယ် builds or repairs home နော်တိဆောက်တဲ့ဒါမှမဟုတ်လို့ရှိရင်အိမ်တွေကိုပြင်တဲ့လူကို builder လို့ခေါ်တယ်နောက်တစ်ခုက wood သားနဲ့ဆိုင်တဲ့ဟာတွေပေါ့နော် carpenter ဒီလက်သမားပေါ့နော် makes things using wood ဒီတက်သားတွေကိုအသုံးပြုပြီးတော့အရာဝတ္ထုတွေကိုပြုလုပ်တယ်အဆောက်ဘယ်လိုကပရိဘောဂတွေဘာတွေပစ္စည်းတွေကိုပြုလုပ်တယ် pipes เนาะဒီ pipe တွေเนาะ plumber pipe ပြင်တဲ့လူကို plumber လို့ခေါ်တယ် installs and repairs water pipes etc. now water pipes etc. now ဒီဘယ်လိုခေါ်မလဲတွယ်ပေးတယ်ပြင်ပေးတယ်ပေါ့เนาะရေပိုက်တွေအဲ့ဒါတွေကို plumber လို့ခေါ်တယ် socket เนาะပြီးခဲ့တဲ့ whole lesson မှာတွေ့ပူပါတယ်ဒီဘယ်လိုခေါ်မလဲဒီလက်စစ်အပေါက်เนาะအဲ့ဒါကိုပြောတာဖြစ်တဲ့ဒါလေးကို electrician เนาะဒါကမီးသမားပေါ့เนาะသူက installs and repairs electrical things example lights เนาะဒီတက်ဆင်ပေးတယ်ပြင်ပေးရဒီလက်စစ်နဲ့ဆိုင်တဲ့ဟာတွေပေါ့เนาะဥပမာမီးလိုမျိုးဟာတွေပေါ့เนาะသူကိုမီးပြင်သမားလို့ခေါ်တယ်နောက်ဆုံးတစ်ခုကတော့ mechanic စက်ပြင်တဲ့လူပေါ့เนาะ repairs cars when there is a problem เนาะကားတွေပြဿနာရှိတယ်ဆိုလို့ရှိရင်ပြင်ပေးတယ်ဆိုတော့ဒါဒီဟာတွေအားလုံးကသူတို့လက်နဲ့လုပ်ကင်ရတဲ့အလုပ်တွေဖြစ်တယ်เนาะ language help ကိုကြည့်အောင်เนาะwhen someone is damaged or broken we sorry not someone something when something is damaged or broken we often use repair or fix တခုခုပေါ့เนาะအရာဝတ္ထုပစ္စည်းတခုခုကပျက်စီးသွားတယ်ကျိုးသွားတယ်ဆိုလို့ရှိရင်ငါတို့ဒီ repair ဒါမှမဟုတ် fix နဲ့ပေါ့เนาะပြန်ပြင်တာကိုပြောလိုမျိုးသုံးနေရှိတယ်ပြန်ပြင်တာကို Dad repaired or Dad fixed the window for me I need someone to fix or to repair the computer နော်အဖေကဒီပဒင်းပေါက်ကိုငါအတွက်ပြန်ပြီးတော့ပြင်ပေးတယ်ပြန် fix လုပ်ပေးတယ်ပေါ့နော်ငါတယောက်ယောက်ပေါ့နော်တယောက်ယောက်ဒီငါ computer ကိုပြန်ပြီးတော့ပြင်ပေးဖို့အတွက်လိုအပ်တယ်တယောက်ယောက်ကိုလိုအပ်တယ် With small pieces of equipment you can also use mend with clothes we often use mend နော် Could you fix repair mend my watch I have mended your trousers for you နော်ဒီလိုမျိုးပေါ့နော်အထောက်အကူဒီပစ္စည်းတွေပေါ့နော်အသေးငယ်လေးတွေနဲ့ပတ်သက်ပြီးတော့ပေါ့နော်ပစ္စည်းသေးလေးတွေနဲ့ပတ်သက်ပြီးတော့ပြောတဲ့အခါကျတော့ man နဲ့သုံးတယ်ပေါ့နော်ဖာထေးတယ်ပြုတ်ပြင်တယ်ပေါ့နော်အဝတ်အစားတွေကိုလည်း man နဲ့သုံးတယ်ပေါ့နော်ဒီပြုတ်ပြင်တယ်ဖာထေးတယ်နော်ဒီမှာဆိုလို့ရှိရင်ငါရဲ့နာရီကိုပြင်ပေးလို့ရမလားဆိုလို့ရှိရင် fix သို့မဟုတ် repair သို့မဟုတ် mend နဲ့သုံးခုလုံးသုံးလို့ရတယ်ပြီးတော့ဒီမှာကျတော့ trouser နော်ဘောင်းမီရှည်နော်ငါနှစ်ရဲ့ဘောင်းမီရှည်ကိုပြန်ပြီးတော့ပြင်ပေးခဲ့တယ်ဆိုတော့ mended နော် man နဲ့သုံးတယ်ဒါကအချုပ်လုံးနဲ့ပတ်သက်လို့ရှိရင် mend နဲ့သုံးတယ် okay ဒါဆိုလို့ရှိရင် part B ကိုလေ့လာကြည့်ရအောင် professions နော်တမွေးဝမ်းကြောင်းပညာများ job နော်ဒါကအလုပ်အကိုင်နာမည်တွေဖြစ်တယ် when he or she does နော် what he or she does နော်သူတို့မဟုတ်သူမဘာတွေလုပ်လဲပေါ့နော်ဒီအလုပ်ကိုင်နဲ့ပတ်သက်ပြီးတော့ပြောတာ architect ကကြတော့ဗာလဲဘီတုကပညာရှင်ပေါ့နော်သူတို့တွေကဘာလုပ်လဲ designs buildings အဆောက်အအုံတွေကို design လုပ်တယ် lawyer ကကြတော့ဗာလဲရှေ့နေနော် represents people with legal problems နော်လူတွေရဲ့ဘယ်လိုခေါ်မလဲဒီဥပဒေနဲ့ပတ်သက်တာပေါ့နော်ဥပဒေဆိုင်ရာအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ပေါ့နော်လူတွေကိုစားပြောပေးရတယ်ပေါ့နော် lawyer engineer ဒီ engineer ပေါ့နော် plans the building of roads bridges machines etc နော်ဒီ engineer ကတော့ဒီလမ်းတွေအဆောက်အဦတွေပေါ့နော်လမ်းတွေတရားတွေစက်ပစ္စည်းတွေပေါ့အဲ့ဒါတွေကို plan လုပ်ပေးရတယ်စီစဉ်ကြီးကြပ်ရတယ်ပေါ့နော် accountant ကကြတော့ဘာလုပ်လဲ controls the financial situation of people and companies နော်ဒီဘဏ္ဍာရေးနဲ့ဆိုင်တဲ့ပေါ့နော်လူတွေဒါမှမဟုတ်လို့ရှိရင်ဒီcompany တွေရဲ့ဘဏ္ဍာရေးနဲ့ဆိုင်တဲ့ဟာတွေကိုကင်တွယ်ဖြည့်ရှင်းပေးရတယ်ပေါ့နော် accountant နော်နောက်ဆုံးတစ်ခုကတော့ university lecturer teachers in a university example gives lectures เนาะဒီတက္ကသိုလ်ကတိကဆိုတာကတော့တက္ကသိုလ်မှာစတင်တယ်ပေါ့နော်ဥပမာ lecture တွေပေးတယ်တဲ့ jobs that need a lot of training and or education เนาะဒါကဒီ
professions ကိုပြန်ပြီးပြောထားတာပေါ့နော် training တွေပညာဟွာတွေလိုတာပေါ့နော်ဒီအလုပ်အကိုင်းနေတာဆိုလို့ရှိရင်ပေါ့နော်အရေးချင်းရှိဖို့လိုတယ်လက်ကျင့်ထိန်းထားဖို့လိုတယ်ပေါ့နော် training လိုအပ်တယ်ဒါမှမဟုတ်ပညာရေးရှိမှဒီဟာတွေလုပ်လို့ရမယ်တစ်ခုခုပြီးထားမှဒါတွေကိုလုပ်လို့ရမယ်ပေါ့နော် the medical profession เนาะဆေးပညာဆိုင်ရာအသက်မွေးဝမ်းကြောင်းပညာပေါ့ treat ကကြတော့ကုသတာကိုပြောတာပါ GB ကကြတော့ဒီဟာပေါ့ထွေထွေကုဆရာဝန်ပေါ့နော်သူတို့တွေကဆေးကမ်းမှာထိုင်တဲ့ဆရာဝန်တွေကိုပြောတာပေါ့နော်ဒီ GPs တွေကဆေးရုံမှာအလုပ်မလုပ်ဘူး dentist ကကြတော့သွားဆရာဝန်နော် vets ကကြတော့တိရစ္ဆာန်ကုဆရာဝန် surgery ကကြတော့ဗာလဲဒီခွဲစိတ်ကုသမှုကိုပြောတာနော် nurses ကကြတော့သူနာပြုတွေနော် surgeons ကကြတော့ခွဲစိတ်ဆရာဝန်ကိုခေါ်တယ် operate on ဆိုတော့တခုခုကိုခွဲစိတ်ကုသတာเนาะအဲ့ဒါကို operate on people လူကိုခွဲစိတ်ကုသတာအဲ့ဒါကို operate on လို့ခေါ်ပါတယ် These people treat people or animals GPs dentists and vets all work in a place called a surgery in hospital there are nurses who look after people and surgeons who operate on peopleဒီလူတွေကဆိုလို့ရှိရင်ပေါ့နော်လူသုံးမောတိရစ္ဆာန်တွေကိုကုသတယ် GP ဆိုတာကတော့ဒီဆေးရုံမှာအလုပ်မလုပ်တဲ့ဆရာဝန်တွေကိုပြောတာပေါ့နော်ဆေးကန်းထိုင်တဲ့ဆရာဝန်တွေကိုခေါ်တယ်ပြီးတော့နေ့ရက်သွားတွေကိုကြည့်ရှုပေးတဲ့လူကိုကြတော့သွားဆရာဝန်လို့ခေါ်တယ်ပြီးတော့တိရစ္ဆာန်ဆရာဝန်ကြတော့ vets လို့ခေါ်တယ်ပေါ့နော်သူတို့တွေလှုပ်လှုပ်တဲ့နေရာကိုsurgery เนาะဒီဗာလဲ surgery လို့ခေါ်တယ်ဒီဆေးရုံမှာကတော့တဲ့ဒီလူတွေကိုပေါ့နော်ပြည့်စုံဆောင်ရှောက်ပေးတဲ့သူသူနာပြုလို့ခေါ်ပြီးတော့တဲ့လူတွေကိုခွဲစိတ်ကုသတဲ့သူတွေကိုကြတော့ surgeons လို့ခေါ်တယ်ပေါ့နော်ဒီဘယ်လိုခေါ်လဲခွဲစိတ်ဆရာဝန်ပေါ့နော်ဒီမှာသူပြန်ရှင်းထားတယ် operate on ကို open the body to remove or repair a part that is damaged เนาะခန္ဓာကိုယ်ကိုဖွင့်ပြီးတော့ပေါ့နော်တခုခုစိတ်ပိုင်းတခုခုပျက်စီးနေတဲ့နေရာမျိုးတွေဆိုလို့ရှိရင်ဖယ်ရှားတာဒါမှမဟုတ်လို့ရှိရင်ပြန်ပြီးတော့ပြုပြင်ပေးတာကိုပြောတာဖြစ်တယ် part D เนาะ the armed forces and the emergency services ဒီကြီးရလေးတပ်မတော်တွေနဲ့ဒီအရေးပေါ်ဝန်ဆောင်မှုတွေတဲ့ my son joined the army when he was 18ငါသားဆိုလို့ရှိရင်18နှစ်မှာဒီစစ်တပ်ကိုဝင်ခဲ့တယ်စစ်တပ်ထဲဝင်ခဲ့တယ် gun the net soldier in the army เนาะစစ်သားကဒီစစ်တပ်မှာတပ်မတော်မှာအလုပ်လုပ်တယ် sailor in the navy the mother ဒီရေတပ်မှာလုပ်တယ် pilot လေယာဉ်မောင်းတဲ့လူပေါ့နော် in the air force เนาะလေတပ်မှာလုပ်တယ် police officer in the police force เนาะဒီရဲဌာနမှာလုပ်တဲ့လူကို police အရာရှိလို့ခေါ်တယ်ရဲအရာရှိလို့ခေါ်တယ် fireman or firefighter in the fire brigade เนาะဒီမီးတပ်ဌာနမှာလုပ်တဲ့လူကိုကြတော့မီးတပ်သမားလို့ခေါ်တယ်တဲ့ okay ဒါဆိုရင် exercise ကလေးကိုဆက်သွားရအောင်เนาะ 35.1 Match the job on the left with something the person uses on the right ဆိုတော့ဒီဘယ်ဘက်ကဟိုဟာတွေပေါ့နော်ဒီအလုပ်တွေเนาะအလုပ်တွေနဲ့ဒီသူတို့အသုံးပြုတဲ့ဟာတွေကိုတွဲပေးရမှာဖြစ်တယ်နောက်တစ်ခု Write down one job from the opposite page that would be difficult for the person in 2 to 6 and 3 jobs that would be difficult for the person in 7 to 9ဆိုတော့ဒီပထမလေ့လာခဲ့ရတဲ့စာမျက်နှာတွေတဲပေါ့နော်အလုပ်တွေကိုရေးပေးရမှာဖြစ်တယ်အဲ့ဒါတွေအဲ့အလုပ်တွေကပေါ့နော်ဘယ်လိုလူမျိုးတွေအတွက်ခက်ခဲလဲပေါ့နော်ဒီနံပါတ်2ကနေ6ဆိုလို့ရှင်လဲအဲ့ဒီလူမျိုးတွေအတွက်ဒါတွေလောက်ရတာခက်ခဲမယ်ပြီးတော့9ကနေ9ဆိုလို့ရှင်လဲအဲ့လိုလူတွေအတွက်လဲဒီအလုပ်3ခုอ่ะဆိုလို့ရှင်3ခုစီကခက်ခဲမယ်တဲ့ဆိုတော့ဘာတွေဖြစ်မလဲဒီမှာ3ခုစီရေးပေးရမှာเนาะ Okay number 1 someone who didn't go to the university เนาะ university တက္ကသိုလ်ကိုမသွားခဲ့တဲ့လူဒါကတော့ dentist လို့ခေါ်တယ်2ကနေ6ကြာခက်ခဲတဲ့လူတွေ someone who is always sick on a boat เนาะသင်္ဘောတို့လေတို့ဘာတို့မှာအများတန်း sick ဖြစ်တဲ့လူเนาะ sick ဖြစ်တဲ့လူကအဲ့ဒီအလုပ်ကိုမလုပ်နိုင်ဘူးတဲ့ပေါ့နော်သူ့အတွက်ခက်ခဲမယ်ဆိုတော့ဘယ်လိုလူမျိုးဖြစ်မလဲပေါ့နော်ဒါမျိုးတွေဖတ်ပြီးတော့ရေးပေးရမှာဖြစ်တယ်နောက်တစ်ခု 35.3 Text your knowledge
Can you write down what these people do without looking at the opposite page? နော်နင့်ရဲ့knowledge ကိုစစ်စစ်ကြည့်ပါတဲ့ပြီးတော့ဗောနော်ဒီလူတွေကဘာတွေလုပ်လဲဆိုတာကိုဗောနော်ရေးရမှာဖြစ်တယ်ပထမ page ကဟာကိုမကြည့်နဲ့ဗောနော် number 1က a university lecturer နော်တက္ကသိုလ်ကတိကဘာလုပ်လဲ teaches university students နော်ဒီတက္ကသိုလ်ကျောင်းသူကျောင်းသားတွေကိုစာသင်နေဗောနော်35.4 complete the dialogues နော်ဒီစကားတွေကိုဖြည့်ပေးရမှာဖြစ်တယ်နောက်ဆုံးတစ်ခုကတော့ over to you write a list of friends write a list of friends relatives or neighbors who have jobs what does each person do နော်နေ့ရဲ့တငယ်ချင်းတွေဆွေမျိုးတွေဒါမှမဟုတ်လို့ရှိရင်အိမ်နီးချင်းတွေပေါ့နော်သူတို့ဒီမှာရှိတဲ့အလုပ်ရှိတဲ့လူတွေပေါ့နော်သူတို့ရဲ့အားတွေကို list လုပ်ပေးရမယ်ပြီးတော့သူတို့ဘာအလုပ်တွေဒီလုပ်လဲပေါ့နော်အဲ့ဒါတွေကိုရေးကြည့်ပါ Alright guys that's all and see you next time bye